သာသနာတော်နှစ်2548ခုနှစ်ဘောဇာတက္ကရေ1366ခုနှစ်ဝါကောင်းလာပြည့်နှစ်နေ့လယ်ပိုင်းတွင်မွန်ပြည်နယ်ဘီလင်းမြို့ငပြောတော်ကျောင်းတိုင်၌နေ့စဉ်ကျင်းပမယ်ဖြစ်သောဝါတွင်ကာလဓမ္မတပင်ဝေဟောကြားအပ်သောပိရိဂေဟာတရားတော်ဗာတရားတော်တယ်လေအဲဦးဇင်းတော်အိမ်တိမ်ရဲ့အိမ်အဝင်ဝါလေးမှာသူတို့အိမ်ကိုပိရိဂေဟာဆိုပြီးတော့နာမည်လေးတက်ထားတာတွေ့တော့ဦးဇင်းတော်ဗုဒ္ဓဒေသနာတော်နဲ့နှလုံးတွင်းရင်းနဲ့အေးဒါနဲ့ပတ်သက်ပြီးတော့တရားလေးတစ်ပုဒ်ဟောပြရင်ကောင်းမယ်တွိုင်းလိုက်ရင်နဲ့တွေ့တဲ့မြင်တဲ့စကားလေးအကြောင်းပြုပြီးတော့ပေါ့အဲလိုသိကူရမိတာနဲ့ဗုဒ္ဓရဲ့ဓမ္မတွေကိုရှာဖွေကြည့်လိုက်တော့တန်ရုပ်ပါဠိတော်မှာသစ်ပင်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတဲ့တုတ်တန်တစ်ခုထိုတုတ်တန်ကိုအခြေတည်ပြီးတော့အဲ့ဒီပိရိဂေဟာဆိုတဲ့အကြောင်းရက်နဲ့သက်ဆိုင်နိုင်တဲ့ဘုရားဟောဖို့တရားတော်တွေကိုစုပေါင်းပြီးတော့ဒီနေ့ပိရိဂေဟာဆိုတဲ့တရားတော်ကိုဥပုပ်တဲ့တရားဓမ္မတွေနာလို့ကြားလို့အတိညာဘုဒ္ဓတပြေဝပြီးတော့နိုင်နာကြင်ကြံနံအောင်ဆိုပြီးတော့ဟောကြားနာကြရအောင်မူရင်းပါဠိတော်ကတော့ဥစ္စေတော့ပိရိလို့မူလစကားရှိပါတယ်အဲ့ဒီပိရိဆိုတဲ့မူလစကားကိုမြန်မာဘာသာအနေနဲ့ကြောင်းလဲသုံးလိုက်တဲ့အခါကျတော့မြန်မာဘာသာမဟုတ်ပေနဲ့ပါဠိကနေပြောင်းသွားတဲ့ဟောဟာရပိရိလို့သုံးကြပါတယ်ပိရိဆိုတာခေါ်ရတာနှုတ်မတိုးတဲ့အတွက်ကြောင့်မလို့ဗမာတွေကပိရိလို့သုံးတယ်။ပိရိဆိုတာကကျက်ပြေမင်္ဂလာလို့အဓိပ္ပာယ်ရတယ်။ဂေဟာဆိုတာကတော့အိမ်လို့အဓိပ္ပာယ်ရတယ်။အဲ့တော့နှစ်ခုကိုပေါင်းတက်လိုက်တော့ကျက်ပြေရှိတဲ့အိမ်တနည်းပြောရင်မင်္ဂလာရှိတဲ့အိမ်။ဒါပေမဲ့လို့ဒီနေရာမှာဦးဇင်းတို့အိမ်ဆိုတဲ့ဇာခမ်းမှာရက်တက်မနေပဲနဲ့အဲ့ဒီအိမ်မှာနေထိုင်တဲ့မိသားစုတွေအထိအဓိပ္ပာယ်ကိုဖော်ယူပြီးတော့ကျက်ပြေရှိတဲ့မိသားစုအိမ်တော်စုသို့မဟုတ်ရင်မင်္ဂလာရှိတဲ့မိသားစုမင်္ဂလာရှိတဲ့အိမ်တော်စုလို့အဓိပ္ပာယ်ရတဲ့ပိရိဂေဟတရားတော်ကိုဒီကနေ့ဒကာဒကမများဟောကြားနာကြားရအောင်မဟောကြားသေးမနာကြားသေးခင်တရားပိုင်ရှင်ဖြစ်တော်မူသောသင်္တရာသုံးလောကထောတာတပ္ပညုမြတ်စွာဘုရားကိုအောင်စေရဝန္ဒနာဘုရားရှိခိုးနဲ့ရှိခိုးကြည်ညိုကြရအောင်အားလုံးသောတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ကမြတ်စွာဘုရားရှင်ကိုရောမြတ်ဗောဓိပင်နဲ့ပလင်ထက်မှာထက်ဝဲဖွဲ့ခွေထိုင်နေတော်မူတဲ့အချိန်မန္တကလက်နဲ့ကြည့်ကိုမျိုးနဲ့မြတ်စွာဘုရားရှင်ကိုတိုက်ခတ်တခါတည်းအသေးပင်လို့အမျိုးမျိုးကျင်းကဝါကတိုက်ခတ်တဲ့မန္တကိုမြတ်စွာဘုရားရှင်ကရန်သူဘောပါများစွာကိုနိုင်အောင်တိုက်နိုင်တဲ့အင်းအင်းကြီးအဖြစ်ရှင်မင်းကြီးတပတ်ဟာဘယ်လိုပဲရန်သူတွေကိုနိုင်နိုင်တို့အနိဗ္ဗာန်မှာထိုင်ပြီးတော့သူ့ကိုထုတ်ရိုက်ကုတ်ဖက်နေတဲ့တားငယ်လေးအပေါ်မှာတော့မိဘမေတ္တာအပြည့်အဝနဲ့ရှင်ပြောင်းကြည်သာခွင့်လွတ်နိုင်တယ်လို့သိခံနိုင်တယ်လို့မိဘမေတ္တာပေးနိုင်တယ်လို့ပဲညဇောမြတ်ရှင်ကိုရောမြတ်ကလည်းပဲအဲ့ဒီနိဗ္ဗာန်မှာသူစွာမန္တတာအပေါ်မှာမိမိရဲ့တားငယ်ပမာသဘောထားပြီးတော့မေတ္တာတရားနဲ့အနိုင်ယူနိုင်တဲ့အတွက်ထိုညဇောမြတ်ရှင်ကိုရောမြတ်ရဲ့မန္တတာတိုက်ခတ်လာတဲ့လက်နဲ့ကြည့်ကိုးပါးမှလွတ်မြောက်ပြီးတော့မန္တတာပေါ်မှာမေတ္တာတရားနဲ့အောင်းနိုင်တဲ့ပုံတော်ဂုံတော်ကိုအာယုံပြုတ်ပြီးတော့ကြည်ညိုတရားပွားများကြပါဝါတံဝတ္တသဘာသာနာအာဟုဒံဝါလူကံတထာကောကုလံကလလင်္ကာရအန္ဒကာရန္တိမေနဝံတတိမာရိနဝိတ္တေဝိဇယံတံသီနံနမေအဟံပိတေနပုံညေနဝိဇယံတပ္ပမာယုတေဝါတံဝတ္တေသပါတနာအာဟုဒံဝတုကံတထာကောကုလံကလလင်္ကာရအန္ဒကာရန္တိမေနဝါတတိမရိနဝိတ္တေဝိဇယံတံသီနံနမေမယံပိတေနပုံညေနဝိဇယံတပ္ပမာယုတေဝါတံလောကတုဒ္ဓတုပယလျင်ငါးပါးအမှန်ချွေပလင်ပွေ၌စံနေခိုက်ခမဏလာလျက်သက်ကဝတ္တတောင်းနှင့်ရံ့၍ပန်းမိုင်မြူဆောင်ပေပွဲနှုတ်တော့မုံမောင်ညက်ကြည်ပြက်ပစေဟုစေရနာသောပြုပံပြောတာမိုးရတိုင်းမြေကြီးပတ်တဲ့ပြင်ကြောက်တုံးအိမ်အလုံးကို
chế mong cha bay xe đại mà ông mai để dù mong đại lên lên liu cô la gang huấn viên sa hồng đi chỉ si cha đuôi đuôi gì nhìn chê này mi đuôi cái mi bê sa gì về tâm như biểu giá thanh long gia này đồng gia nhà thọ nhà song đa chế bằng gia khác chế mau liên thì mỗi chân gì dù lên lên liu cô la gang ba ba na cháu chuyện chơi chơi mong mong nhân liền lấy sơ sơ gian tâm như phai huê nè ba mỗi lông chơi chông chơi nhà tay khát đàn này anh lấy em vô vô cháu khé cháu xài mua cô đa con áo đã tuổi ta cha ta ta tuổi gì ta nhớ ở dưới bàn thổ cầu bài nguyện mà sai bây em vô thì mà bị anh lấy em vô về mua lông lại ăn ta về ở qua nè ba qua hồn nàng đã ra thì anh em liền sống si phan vô nên là mua cô đa con và lúc gần đây ta thuận lợi quên lên là quên mà chỉ để tiền bị về mà chỉ để ông biểu trọng phàm biểu để thủ mô của lạc ông có cố lên tới dành dành bút bị ông về tu ở giang biểu trả phụ mô của lạc ông cả lần lần chạy chạy quay xu ở bùa khô xuân nhỏ mô của lạc ông yên gà rằng chắc là chiến ở giang bù lòng bị ông phàm biểu mì chỉ mô của lạc ông anh đã gà rằng chỉ đó mà xoan xoan đó mà trên cháu xây quên về anh liên bê yên đất đàn biểu trọng mạnh mong của lạc ông ít đi ít đồ mà rin là vui ta thế mà nó mấy xa yếu ta mà liên chênh gà sẽ xin chinh vô á công đó ít mê nó ta thế lê mô cháu tên nhu mì gà nếp giá mô em mạnh mong cháu giang lên lạc cô chê giang xuân lên lạc vô ảnh rê đô cô vì giang đám vô bà bằng tông kỳ á áo này nhá lên giai lá bầu lạ bà bà vệ số quán mà mù ta nghe trụ đô bị đa cụ nông chi nà nông kiếm nhiệt lông nhìn ông tất tế sáng lý ông đó mù chi ông đó mù thả đô và ông đó mù đô chào dì năng dì nà hù tí âm nhì đất dây bói bông lên kiếm khán lệnh bó tiên ông bói xìm nhá xoá bí á cô hà mạo tế kiếm ông chơi tình vì ông nhìn em yêu bí hát vi đô tì mây em mạo tế kiếm ông chơi tình vì ông nhìn em yêu bí hát vi đô tì nam mi nam ma ông nhìn cái bông đất cô công cô ai dùng thác cả bó đất ra trên nhà xóa nhà nô cô liêu cả sĩ cô ưu nền gia bà công y ở xem thầy à hàng bí mau đế kì ông chú tình vì ông nhìn em yêu bí đất đồ tình lên mấy em bí mau đế kì ông chú tình vì ông nhìn em yêu bí đất đồ tình lên thế na bao nhiêu na lên để nhớ cô phía chỗ này cô công chế tu viện chỉ chúng mình là sư đệ na phật nam mà nhà bao nhiêu cha đa phàm mà yêu đế thế na lên nhà lên đam mi bảo nhau xây bồng chế mong quen phía chế mặt đó lúc em loa nhà châu chồng long sùng đó lên để nhớ đồ công vì thế anh như thế cả san đây bàn nhà thì cả là các quen bàn ba viên về mà mi ya mà cha ya awe ga ve ao na ya di go chi ya ba lu i mya swa phya nya swa phya shin ko ro mya ji manna ta ko ang daw mu de ang se ya wanana phya shi ko ne chi ko chi nyu ja pi de na te ri ke ha lo a mi pe tha de jet tre shi de ảnh đồng dụ, chất lý sĩ đệ, mì đá dụ, tình yêu phiền biểu yên. Mình ngà là sĩ đệ, ảnh đồng dụ, mình ngà là sĩ đệ, mì đá dụ, lộ đế bè yà đệ. Thì tí rì đệ hà tía đồ cô, an lông đô tía nà bè tà nhà hò chà nà chà yà áo. Thì lâu đà mà mẹ dọa phía xin cổ rô mẹ gà, ô bà mà nè hò thà rà phía bà đệ. Tà chô tà chô, tà yà rò đi mà ô bà mà nè bè lại lù xin, thê ngà nè xin ngà nè, nà lè nà đệ đồ mẹ dọa phía xin gà, ô bà mà nè hò bà đệ. Tại chỗ tới chỗ đâu đàn đi chả đó à mấy khi này ho mà đá lên này mấy ta chẳng nhớ sọp ra cả mấy khi này ho vào đây thì đâu đàn mà đâu nhớ sọp ra chuyện cả ô bà mà này ho ra là chết đấy rồi à yên dòng ô bà mà cả hai giờ cũng đá lên ăn luôn ăn luôn đó thì anh phải tận nhà lấy số lấy cho ăn mì xì bê bê cà bê bê chán xin tổ ô đem yô đi nê xì bê bê cà bê bê chán xin tổ ô đem yô đi nê xì bê bê cà bê bê
先生的奥的牛的阿龙妈咪昂出来讲吧你是贝贝嘎贝贝先生的奥的牛的年少年轻过了年个年老年，我见咱都好人老干妈，哎，好人老干妈骄傲的牛牛似的，别说骄傲的来说，不他妈从骄傲的牛年少年个好偏的，骄傲也来嘛帮你的，骄傲的边路可言的，这边几这边那边似的，哎，这边几这边那边个，俺们阿达比划的嘞。骄傲机也来嘛，帮你的，多数这边路靠下老的飞机，哎，飞机这边那边啊，骄傲也来嘛，弟弟妈妈心里吧也，哎，边哈边路边牛来路进来的，啊，你一万里的啊边的，边路边牛的，啊，你一万里的这边，哎，飞机这边那边多来嘛，帮你的，第二飞机这边那边个千元米的帮你的骄傲机。都都给我签言比较帮你的这边的给我进来的安内阿达巴的库面下没有阿嘎阿地进来的这边的阿内马阿内达西的这边机构别看你签言帮你的这边的家的你是啦阿嘎啦阿嘎的阿嘎阿地安内阿达巴马下没有的阿嘎这边的阿里路阿内西的这边机构阿嘎达达达西尼的这边的前沿比较帮你的做偶机的牛西的但老干嘛皮蛋的西蛋的的话我的苦苦你要做别的人心中透边了吧阿里路的话我的苦苦透边比较做偶机的牛的毛不做别的你要做别的人老的牛乌不满的他比较别把的阿龙说几家样嘎西贝贝你西贝前行的奥的牛的嘎西贝贝你西贝前行的奥的牛的嘎西贝贝你西贝前行的奥的牛的出来吧嘎西贝贝你是被前线的奥的牛的严老面我接单路独地啊的奥的牛嘎的啊来到我帮你的多数的边出来的边一的边那边啊阿嘎西的这边的阿内达巴尼亚夏美亚阿嘎那在这里的这边机在当时路这边机路这里的大便们阿内马阿内达夏路亚也啦阿内马阿内达夏路没有阿嘎那在这边机机在机里的巴马阿内达夏美亚一朝前路在过过东边边路来比的出来在山阿天马开那马的阿内达巴的库马夏美亚阿嘎那在这边机大家在单写的时候都是这边一片的而且都是这边的阿嘎在这边而且这边机构前沿比较别个的帮你的这边的阿内西的这边的别个前沿帮你的这边的阿嘎不如边的阿内西的这边的阿嘎在这边机构阿内西的这边的前沿帮你的主题啊都有个这没有的都有那没有西多的给大家都有的没有阿龙书记家呀嘎西贝贝嘎西贝前线都有的没有的嘎西贝贝嘎西贝前线都有的没有的嘎西贝贝嘎西贝前线都奥的牛的出来吧嘎西贝贝嘎西贝前线都奥的牛的嘎西贝贝嘎西贝前线都
阿嘎西的这边个阿嘎西的这边的前沿方面的大地亚找欧的没有的地大地亚找欧干的阿来高马的当家业那边去的多数这边去这边那边个阿嘎阿地西的这边的阿内阿达下面的这边的哎，这边那个前沿没有帮你的别个阿沿这边的个那边阿内阿达把这个马下面阿嘎阿地西的这边的地北东西个了，我在那头干了个嘛的，你爸的也呢？啊，你爸爸阿卡罗吉，阿那个包你的多少这边去了嘞？阿卡呗，都前年包你的别个阿爷这边的个嘞？阿卡就是阿卡罗吉的，哎，你那头几个都没有死的，那石头的头都没有，你看左边的后边边的阿龙书记啊，你是这边。你是病前心都偶的牛地你是病你是病前心都偶的牛地你是病你是病前心都偶的牛地出来吧前两年我见到都自动看到欧的牛西边呢阿雷玛帮你的招租这边地这边那边啊阿尼阿达皮瓦的阿边地的当我记得阿在当年天嘛帮你的招租这边地啊不如边地的阿尼西的阿边阿尼阿达阿皮瓦你要个阿东恰路亚的这边地如果前沿帮你的阿边个前沿这边地个嘞阿尼西的阿边的阿样的边的个嘞不如的阿尼西的边的罗地多吉的阿卡罗拉阿尼多拉阿尼多的阿尼西的多做的边吉的个阿尼西的这边个的前沿帮你的在都他都欧的牛西的路面说别个欧巴马呢阿金松都欧的牛后边的嘞跟南巴的都欧个不如的阿尼西的这边个阿嘎这边的前沿帮你的都欧的牛南巴那个阿嘎这边个阿尼西的这边的前沿帮你的都欧个的牛南巴东个阿嘎这边个阿嘎这边的前沿帮你的都欧个的牛南巴里个阿尼西的这边个阿尼西的这边的前沿帮你的都欧个的牛所以说欧巴马呢你说比较都欧的牛好比较好的你说欧人呢เตียนานี่แหละปริตตกะเลยเป็นญาติสวาพยาฮ้อได้เตียกูนาจ้าได้ปริตตติ4မျိုး4ชาติได้นัมเบอร์1กะอุกาติติญญูปกโกนัมเบอร์2กะวิปินสิติญญูปกโกนัมเบอร์3กะเนยปกโกนัมเบอร์4กะปะฑะปรมะปกโกဆိုပြီးတော့เตียนาปริตต2မျိုးซากะဘယ်2မျိုးတဲ့4မျိုးပါဗျာอุกาติติญญูဆိုတော့ญาญิไต่ချက်တဲ့ปกโกတွေญาติสวาพยาရှင်ကအချင်းမာတိကနိဒန်းလောက်များဟောပြလိုက်လို့ရှင်သူတို့ကလေအကျင့်တဝိညာဉ်နေနဲ့ခွဲခြားဝေဖန်ပြီးတော့အကျင့်တရားနဲ့ဆုံးသွားရောတစ္ဆာလေးပါးကိုသိရောအဲဒီလောက်အကျင့်ဉာဏ်ရည်ပြည့်တဲ့ပုဂ္ဂိုလ်သည်ဩက္ခာတိတင်ယူပုဂ္ဂိုလ်တဲ့ဘယ်လိုပုဂ္ဂိုလ်တဲ့ဩက္ခာတိအဲမကရဘာသာကိုလည်းတခါတလေမှလေပိပိတတ်တရွတ်တယ်ချီအောင်လို့ရွတ်ကိုရွတ်လိုက်ရတယ်ဩက္ခာတိတင်ယူပုဂ္ဂိုလ်ဉာဏ်ထက်တဲ့ပုဂ္ဂိုလ်နောက်ဒုတိယပုဂ္ဂိုလ်တစ်မျိုးကဝိပင်စိတင်ယူပုဂ္ဂိုလ်အကျင့်လောင်းနေတော့တရားမသိနိုင်အကျယ်တဝင့်ခွဲချာဝေပန်ဟောချပေးမှာ။ဩဒီအကျင့်ကဒီအကျယ်ဒီလိုရည်ရွယ်ပြီးတော့ဟောတာကိုလို့သိမြင်သဘောပေါက်တရားရသွားတဲ့ပုဂ္ဂိုလ်တဲ့။သူကတော့ပါဠိလိုဝိပင်စိတ်တင်ယူပုဂ္ဂိုလ်တဲ့ပြောကြည့်ပါကုတ်ပါပုဂ္ဂိုလ်။အဲဝိပင်စိတ်တင်ယူပုဂ္ဂိုလ်အကျယ်ဟောမှတရားသိတဲ့ပုဂ္ဂိုလ်သူလည်းပဲတထိုင်တည်းနဲ့တရားသိတာပါပဲ။အကျင့်ဟောပြီးဘုရားကဒီတိုင်းရမထားပါဘူးအကျယ်ဆက်ဟော။အဲဒီလောက်ဆိုသိပြီတဲ့။ဟောတတ္တိယပုဂ္ဂိုလ်ကြတော့နေရပုဂ္ဂိုလ်အကျင့်နဲ့လည်းတရားမသိနိုင်အကျဲဟောလည်းတရားမသိနိုင်အကျင့်ရောအကျဲရောကိုနာယူမှတ်သားပြီးတော့အချိန်ချင်းအပန်သားမမေ့အောင်ဆောင်ထားဆောင်ထားပြီးတော့မဆရာကောင်းသမားကောင်းမိကောင်းဆွေကောင်းတို့ရဲ့ပြောဆိုညွှန်ပြမှုနဲ့ကြိုးစားအားထုတ်တော့မှတရားသိနိုင်တဲ့ပုဂ္ဂိုလ်တဲ့ပါဠိလိုပြောတော့နေရပုဂ္ဂိုလ်ဘာပုဂ္ဂိုလ်တဲ့
နေရပုဂ္ဂိုလ်ကတိတော့အဲ့ဒီနေရပုဂ္ဂိုလ်ကတော့အခုအချင်းဟောလည်းပဲသူမသိသေးဘူးဟောလိုက်တယ်ဥပမာကိုတော့သိတယ်ဥပမေယဘလို့ရှိလဲဘာကိုရည်ရွယ်ဟောတာလဲမသိဘူးသိသွားအောင်ဘုရားကအချင်းဟောလည်းပဲဩဒီလိုကိုအချင်းတော့ပဲရှိသေးတယ်ညာနဲ့ထိုးထွင်းပြီးတော့မရောက်သေးဘူးအဲ့တော့သူကအချင်းချင်းကြဲ့မှတ်ပြီးတော့မှစိတ်သိသိချာချာကျင်းအဲ့လိုအကျိုးသာကျင့်မှတရားသိတဲ့ပုဂ္ဂိုလ်တဲ့နံပါတ်၄ပုဂ္ဂိုလ်ကတော့ဗဒ္ဓပရမပုဂ္ဂိုလ်ဘယ်လိုပုဂ္ဂိုလ်တဲ့ဗဒ္ဓပရမပုဂ္ဂိုလ်ဗဒ္ဓပရမပုဂ္ဂိုလ်ကတော့ဒီဘဝအသေးခံကျင့်ရင်ပေယုံမရှိမတရားမသိနိုင်ဘူးငါတို့တော့ဟဲ့အသက်ဆုံးပြီးကျင့်တော့မယ်ဆိုအသက်ဆုံးလဲရမှာပဲဘယ်လိုမှတရားမသိနိုင်ဘူးရှင်းတော့ကပါရမီကံဝေးတယ်ပဲပြောပြောပရိသန်နေနေလာတဲ့ခါမှာဒွိဟိတ်နေတယ်လို့ပဲပြောပြောဘယ်လိုအကြောင်းတစ်ခုခုချွွှွဲနေလို့ तू ကတရားမသိနိုင်တာအကျင့်ဟောနဲ့နားမလည်ဘူးအကျင့်ဟောနဲ့နားမလည်ဘူးပြီးတော့အကျင့်ကျင့်ပန်ပန်ကြက်ထားဆောင်ထားကျင့်ကျင့်ပြီးတော့လည်းတရားမသိနိုင်နေဘူးတဲ့နောက်ဆုံးတော့အင်းဒီတရားတွေကိုနောက်အခါနောက်ကပနောက်ဖျားတွေလက်ထက်မှာသိအောင်ကျင့်မဲ့ဟဲ့ဆိုတဲ့အထုံးဝါဒနာတော့ပါသွားတဲ့ပုံကိုဒါပေမဲ့ဦးဇင်းတို့တက္ကသိုလ်ကမှအထုံးဝါဒနာပါသွားရင်လည်းပဲနဲပါမလားမနေဘူးနော်အတိတ်ဘဝဘဝကအထုံးဝါဒနာပါလို့ဒုပရိသတ်တွေဒီအခုတရားပွဲကိုရောက်နေတာတရားနဲ့ကအထုံးဝါဒနာဝေးခဲ့မယ်ဆိုရင်တရားပွဲရောက်နိုင်ပါမလားမရောက်ပါဘူးခင်ဗျာအေးအဲ့တော့တရားနဲ့အထုံးဝါဒနာနီးတယ်ဆိုတဲ့ပုံကိုကြတော့ဖျားပဲတရားပဲတန်ခါပဲအတန်ကြားရင်မနေနိုင်ဘူးလေမနေနိုင်ဘူးလေတွားကျင်တယ်ဖူးကျင်တယ်နာကျင်တယ်ဦးဇင်းတို့တက္ကသိုလ်မှတည်းအခုကြားဘူးကြပါလိမ့်မယ်မဟာကပ္ပိနမင်းတို့မြတ်စွာဘုရားရဲ့တရင်ကိုကြားလိုက်တာနဲ့တရားနဲ့တရင်ကလည်းကြားကျင်လို့လို့လေအရှင်းတော်တောင်းပြအရက်လေးမျက်နှာမျက်စိဓမ္မတွေလွတ်ပြီးတော့စုံစမ်းရတာအဲ့လိုစုံစမ်းခိုင်းရင်စုံစမ်းခိုင်းရင်တနေ့တော့သာဝတိပြည်ဘက်ကနေကုံတဲတခုဆိုင်အဲ့ကုံတဲတခုလည်းရောက်လာရောအဲ့ဒီကုံတဲတွေကိုမျက်စိဓမ္မကမေးမေးတော့ဟိုဘက်မှာဘုရားပွင့်နေဆိုတဲ့တရင်ကြားတော့ဟာဒါတရင်သူပဲဘယင့်ထိုင်ကသူ့လိုက်ရမယ်ဆိုပြီးတော့မင်းကြီးထံခေါ်သွားမင်းကြီးစီလည်းရောက်ရောအဲ့မင်းကြီးချင်းရောက်တဲ့အခါကျတော့အရှင်မင်းကြီးသတင်းသူသိတဲ့အဲ့တရီပါလာတယ်ဆိုတော့ဘုရင်ကြီးကကဲရှေ့တော်တွင်စေပြီးတော့မှတိတ်တိတ်ချာချာကဲအမောင်းတို့ဘာသတင်းသူလဲမေးလိုက်တော့ကျွန်တော်တို့နေတဲ့တာဝတိမြို့တော်မှာဖယားယရနာပွင့်နေတယ်တဲ့အင်မတန်ထိုးတဲ့သတင်းဟိုတုန်းကဖယားမှမရှိတာဖယားမရှိတဲ့အတွက်ဖယားဒီအထူးအဆန်းဖြစ်နေတာပါဠိလိုပြောရင်တော့ဗုဒ္ဓဘောမေတ္တာလေးပါးတရားကိုကိုယ်တိုင်လည်းသိမြင်ပြီးတော့သူများတွေကိုလည်းပဲသိမြင်အောင်ဟောကြားနိုင်တဲ့ပုဂ္ဂိုလ်သည်ဗုဒ္ဓ။အဲ့ဒီဗုဒ္ဓယရဏလောကမှာပွင့်ထွန်းနေတယ်။ဖရဏတိတိ၊ဂွသီတိတကုံလုံးကိုအီးပြီးတော့ပြန်ပြောပါအောင်ပြန်ပြောပါအောင်။နောက်တစ်ကြိမ်တရားယရဏပွင့်နေပါပြီ။နောက်တစ်ကြိမ်သံဃာယရဏပွင့်နေပါပြီ။အဲ့ဒီမင်းကြီးဒီတရင်နဲ့ကြားလိုက်ကြအောင်နန်းတော်ပြန်မလဲဘူးတဲ့။ကဲဦးဇင်းတို့တရားဓမ္မတဲ့။မဟာကပ္ပိနမင်းကြီးဖယားယတနာပွင့်ပြီဆိုတဲ့တရင်ကြတော့မလုပ်တယ်လေဖယားစီရောက်အောင်သွားတယ်မလုပ်တယ်ဖယားစီရောက်အောင်သွားပါဗျာဒုပရိသတ်တွေဖယားယတနာပွင့်ပြီဆိုရင်မလုပ်မလဲဖယားစီရောက်အောင်သွားပါသွားပါလားသွားပါဘုမဘုန်းကြီးတပါပြောတယ်ဘုန်းကြီးကတည်းကဟိုစာလင်နာဘွားတော်ကနောက်နောက်ကြောင်ကြောင်ပြောတတ်တဲ့ကိုတော်နေမှာပါဦးဇင်းတို့ဒီဓမ္မဒုဒ္ဒဆရာတော်ကြီးရဲ့ဟိုစာလင်ဘက်တော်ကငယ်ငယ်ချင်းအဲသူကလည်းနောက်နောက်ကြောင်ကြောင်ပြောနေကြအခုချိန်ဖျားပွင့်ပြီဆိုတဲ့အတန်သာကြားရင်လည်းငါလုတ်ချင်တာတခုရှိတယ်လေအမတူကအာရပါရပြောတော့ဘေးကလည်းဝိုင်းနေထောင်တယ်ဘာလုတ်ချင်လဲပြောစမ်းကနန်းဟာမျက်လုံးနှလုံးရှေ့ပြုတ်ထွက်နေပြီးတော့ဘာဖြစ်လို့ဘေးလိုက်သွားလဲဆိုတာမေးချင်လို့ပါအေးအဲ့ဒီလိုမျိုးလည်းမဖြစ်စေနဲ့အောင်ဖျားယတနာပွင့်ပြီဆိုလို့ရှိရင်ဖျားကိုခုတရားနာဖို့သွားမှာနော်အေးဟိုမှာမဟာကပိတမင်းတို့ကအဲ့ဒီလိုသူကရှေ့တုန်းကအထောက်ဝါဒနာဘာကြီးကအာကြီးခဲ့တဲ့အတွက်ကြောင့်ဖယားတရားတန်ကယရနာသုံးပါးဆိုမနေနိုင်ဘူးသွားကျင်တယ်ဖူးကျင်တယ်အဲ့ဒီလိုအတိတ်ခန္ဓာတွေပေါ်ပြီးတော့တကယ်လည်းပဲသွားတယ်တကယ်လည်းပဲဖူးတယ်အခုဦးဇင်းတို့တက္ကရာကမတိလည်းပဲအာဥပုံတဲ့တရားပွဲသွားပြီးတော့အခက်နားလိုက်အောင်မယ်တရားနာလို့တဲ့ခန္ဓာပေါ်လာတာဒီရှေ့တုန်းကအထုံဝါဒနာဘာကြီးမပါခဲ့ဘူးလားပါခဲ့လားပါရပါတယ်အဲနီးတက်ခဲ့လို့ပါခဲ့လို့မြင့်မို့ရင်တော့ဖယားနဲ့ကြောင်းဟာငါနဲ့တခြားပြည်ပဲကြောက်ခိုင်းနေရဲ့၃နဲ့၄လို့နီးရဲ့ဝေးဆိုတဲ့ပုံကူမျိုးဖြစ်လိမ့်မယ်တဲ့ဖယားတန်ကြလည်းမလုပ်ဘူးခန္ဓာပုဂ္ဂိုလ်သူဖြစ်မှာပေါ့ဘုရားကတွေ့လိုက်လို့ရှိရင်ကနဟံမျက်လုံးနှလုံးရှေ့ပြုတ်ထွက်ပြီးဘာလို့ဘေးလိုက်သွားလဲမေးကျင်တယ်ဆိုတဲ့ပုဂ္ဂိုလ်မျိုးဖြစ်အောင်မယ်။ဘုရားနဲ့တွေ့ပါလျက်နဲ့မေးတဲ့မေးတဲ့သစ္စာလေးပါမမေးပဲနဲ့ကနန်းအကြောင်းပွားမေးဖြစ်နေမယ်။အဲ့တော့ဒုပရိသတ်တွေလည်းပဲဘုရားနဲ့တွေ့ရင်ဘာလုပ်မလဲပြောသားမ။ဘာကြောင့်ဘေးလိုက်သွား။ဘာကြောင့်ဘေးလိုက်သွားလဲဘုရားလည်းတွားမမေးနဲ့။အဲဆိုပါတော့အဲ့တော့ဗဒ္ဓပရမပုဂ္ဂိုလ်ဆိုတာကအကျင့်ဟောနဲ့တရားသိနိုင်တာမဟုတ်ဘူး။မသိနိုင်ဘူး။
တော့တော့လည်းပဲသူ့မှာအချုံးဝါဒနာကတော့ပါသွားပြီအေးနောင်တော့အခါနောင်ဘုရားတို့လက်ထက်မှာဒီလိုတရားတွေသိအောင်အားထုတ်မယ်ဟဲ့ဆိုတဲ့အထုံးဝါဒနာလေးပါသွားအဲ့ဒီလိုပုံကိုနေမျိုးရှိတဲ့အတက်ကဩဃတိတင်ယူပုဂ္ဂိုလ်တရားအင်မတန်ဉာဏ်ထက်တဲ့အတွက်ကြောင့်မလို့အကျင့်ဟောပြလို့ရှိရင်တရားသိပြီတဲ့အခုမြတ်စွာဘုရားကတောအုပ်ကြီး၄မျိုးကိုဟောလိုက်ပြီတောအုပ်ကြီးဘယ်နှမျိုးတဲ့၄မျိုးကိုဟောလိုက်ပြီကဲအဲ့တော့တောအုပ်ကြီး၄မျိုးဟောလိုက်တာအကျင့်လားအကျယ်လားဆိုရင်အကျင့်လေးဟောလိုက်တာသူ့ရဲ့ဥပမေယအကျယ်တဝင့်ဘုရားဟောမှာရှိသေးတယ်အကျင့်ဟောလိုက်ပြီးတော့ဩဘုရားဒါကိုကြီးရောဟောတာပါလားလို့ဒိုးဒိုးတောက်တောက်ထိုးထွင်းသိမြင်သွားရင်အဲ့ဒီပုဂ္ဂိုလ်ကဘယ်လိုမျိုးစားဩဃာတိတင်ညူအမျိုးအစားအဲ့ဒီလိုပုဂ္ဂိုလ်တွေဘုရားဟောတဲ့တရားနာပရိသတ်ထဲမှာပါတဲ့ဒီပုဂ္ဂိုလ်တွေကသိကုန်ပြီ။ဩဘုရားဘာကြီးရဟောတာဘင်းဆိုတာဝိပင်းစုတင်ညူပုဂ္ဂိုလ်တွေလည်းပဲအဲ့ထဲမှာပါတယ်။အဲ့ဒီပုဂ္ဂိုလ်တွေကြတော့ဘုရားကအကျင့်တဝင့်ချဟောမှသူတို့သိမှ။နေရပုဂ္ဂိုလ်တွေကြတော့နာပြီးလို့ရှိရင်ကိုယ်တိုင်ကျက်မှတ်ဆောင်ထားပြီးတော့မှဒီလိုဆိုပြီးတော့လိုက်နာကျင့်ကြံပြီးမှသိမှ။နောက်ပြီးတော့ဘယ်လောက်ပဲဟောဟောဘယ်လောက်ကျင့်ကြံသစ္စာလေးပါတရားမသိဘူး။နောက်ဆုံးတော့နောင်ဘဝနောင်ကဘာနောင်ဘုရားတို့လက်ထက်မှာဒီတရားတွေသိအောင်လုပ်တော့မယ်ဆိုတော့ဝါသနာပါကိလပါသွားတဲ့ပုဂ္ဂိုလ်ဆိုပြီးတော့ပုဂ္ဂိုလ်၄မျိုးလုံးအတွက်အကျိုးများလို့မြတ်စွာဘုရားကအကျဉ်းဥပမာကနေစပြီးတော့ဩဃာတိတင်ယူတွေအတွက်ရည်ရွယ်ပြီးဟောပါတယ်။ကဲအဲ့ဒီလိုဟောပြီးတော့အကျဉ်းတဝင့်ချက်ဟောမယ်ဆိုတော့ကဲဒီနေ့ဟောတဲ့တရားကဘာတရားလဲ။ပိရိဂေဟာမြန်မာလိုပြောတော့ကျက်တည်ရှိတဲ့အိမ်တော်စုပေါ့ဟုတ်လား။အိမ်တော်စုဆိုရင်ဒီအိမ်တော်စုလိုတဲ့မိသားစုတွေအကုန်ပါတော့တာပါပဲ။တနည်းပြောရင်မင်္ဂလာရှိတဲ့အိမ်တော်စုတနည်းပြောရင်ကျက်တည်ရှိတဲ့မိသားစုအဲ့တော့မိမိတို့အိမ်ရှိမှအဲ့ဒီဆိုင်ပုတ်ကလေးချိတ်ထားရမယ်။ချိတ်ထားပြီးရင်လည်းပဲအဲ့ဒီချိတ်ထားတဲ့ဆိုင်ပုတ်ရဲ့အထိပ္ပယ်အတိုင်းမလုပ်နိုင်ရမလဲ။လိုက်နာနိုင်ရမယ်။အဲ့တော့မလိုက်နာနိုင်ရင်တော့မချိတ်နိုင်အောင်ပေါ့။ဟိုမှာချိတ်ထားတဲ့အိမ်တိမ်တွေလည်းလို့အင်းတကယ်တော့သိတိကိဟာဖြစ်မဖြစ်တော့ငါတို့မသိဘူး။တို့တော့အိမ်မှာဆိုင်ပုတ်ချိတ်ထားတယ်ကဲဒီတော့ဦးဇင်းတို့တက္ကရာကမတဲ့တောအုပ်၄မျိုးဥပမာမြတ်စွာဘုရားရှင်ဟောကြားပြီးတော့အဲဒီတောအုပ်၄မျိုးနဲ့တူတဲ့အိမ်တော်စု၄မျိုးကိုဟောပြတယ်တဲ့တောအုပ်၄မျိုးနဲ့တူတဲ့ဘာကိုအိမ်တော်စု၄မျိုးရှိတယ်တဲ့အဲအိမ်တော်စု၄မျိုးကိုမြတ်စွာဘုရားကအကျဲ့ချက်ပြီးတော့ဟောကြားပါတယ်တဲ့အလုံးနားလည်အောင်လို့လိုက်ဆိုကြည့်ရအောင်နေရှိမိဘကာပြေဝညာသမီးသာခြံညာအိမ်ထောင်တစ်မျိုးတည်နှစ်ရှိမိဝါနှစ်ရှိမိဘကာပြေဝညာသမီးသာခြံညာအိမ်ထောင်တစ်မျိုးတည်နှစ်ရှိမိဘကာပြေဝညာသမီးသာခြံညာအိမ်ထောင်တစ်မျိုးကြီးဆိုလိုက်ပါနေရှိမိဘကာပြေဝညာသမီးသာခြံညာအိမ်ထောင်တစ်မျိုးကြီးသမီးသာခြံညာအိမ်ထောင်တစ်မျိုးကြီးလင်္ကာတစ်ဖိုက်တော့ပို့လိုက်ရင်သူတို့ရှာခလုတ်တိုက်ဆောဆောလင်္ကာ3ချောင်း3တိုက်တစ်ခုပေါ့အခုဥစ္စာက4တိုက်တစ်ခုဆိုတော့နည်းနည်းရှာခလုတ်တိုက်နှစ်ရှိမိပါကာတိဝညာသမိတာခြံညာအိမ်တော်တမျိုးတည်တဲ့မိပါကဘာရှိတဲ့အနှစ်ရှိတယ်တော့ကြည့်အလယ်မှာပေါက်နေတဲ့ဒေါဇိုတစ်ပင်ကြီးတစ်ပင်နှစ်ပင်ဘာတွေရှိနေလဲအနစ်တွေရှိနေတယ်အဲ့ဒီလိုပဲအိမ်တိုင်းမှာမိဘနှစ်ပါးတည်းဒေါဇိုတစ်ပင်ပမာတဲ့ဒေါဇိုတစ်ပင်ပမာသက်တမ်းအရှိဆုံးဒီအိမ်တော်စုမှာအတိလိမ္မာညာညာရည်ချက်ဖို့အကောင်းဆုံးဆိုတဲ့မိဘနှစ်ပါးအဲ့ဒီမိဘနှစ်ပါးကအနှစ်သားတွေပြေဝနေတယ်ဘေးကနေချမ်းရံထားတဲ့အရန်တစ်ပင်တွေနဲ့တူတဲ့သားသမီးတွေကတော့ဘယ်လိုလဲအကာရေတဲ့ကာပြေဝညသမိတာတဲ့သာသမိတွေကတော့အကာအတိဖြစ်နေတယ်အဲ့လိုအနစ်ရှိတဲ့မိဘနှစ်ပါးကိုအကာအတိဖြစ်နေတဲ့သာသမိတွေချံရံနေတဲ့အိမ်တော်တစ်မျိုးရှိတယ်တဲ့မိဘနှစ်ပါးကဘာရှိတဲ့အနစ်ရှိတဲ့အနစ်သားတွေပြေဝလို့လေးနဲ့လိုက်တာအတုံးကြလိုက်တာသာသမိတွေကြတော့ဘာတဲ့
ကာရီအကာရီကြီးတဲ့ပဲမပြောပင်အဖတ်ကွာချတယ်လို့ပဲတစ်ဖက်ပြီးတစ်ဖက်နောက်ဆုံးအနှစ်ကြံသေးလားအဲငါပြောပင်တပင်ခွာချကြည့်ပေါ့တစ်ဖက်ခွာချအကာနောက်တစ်ဖက်ခွာချအကာနောက်ဆုံးကုန်းသားကုန်းသွားတဲ့အနှစ်ပါလားအဲ့ဒီလိုအကာအတိပြည့်နေတဲ့ပြည့်ပင်လေးခြံရံပြီးတော့ပေါက်နေတဲ့တောက်အုပ်ကြီးပမာတဲ့ဥပမာကအနှစ်ပြည့်ဝတဲ့သစ်ပင်ကြီးတစ်ပင်နှစ်ပင်ကိုအကအတိပြည့်နေတဲ့သစ်ပင်လေးခြံရံပြီးတော့ပေါက်တဲ့ပထမတောက်အုပ်လိုပဲလောကမှာရှိတဲ့အိမ်တော်စုတွေများစွာထဲမှာအိမ်တော်စုတစ်မျိုးကတော့မိဘနှစ်ပါးအလေကရှိနေတဲ့တောစုသစ်ပင်ကြီးပမာမိဘနှစ်ပါးဒီအနှစ်အသားပြည့်ဝတယ်သူတို့ကခြံရံနေတဲ့သာသမီတွေကြတော့အနှစ်အသားဗာရပြားမှာရှာလို့မရအကအတိသာရှိနေတယ်အဲ့ဒီလိုအနှစ်ရှိတဲ့မိဘကိုအကာအတိပြည့်နေတဲ့သာသမီတွေချမ်းရံနေတဲ့အိမ်တော်တစ်မျိုးရှိတယ်တဲ့ဒီအိမ်တော်မျိုးလောကမှာမရှိဘူးလားမရှိပါဘူးအေးမရှိဘူးလို့တော့မပြောနဲ့မြတ်စွာဘုရားကသဗ္ဗညုတဉာဏ်တော်ကြီးနဲ့ချိန်ပြီးတော့ဟောတာလွဲပါမလားမလွဲပါဘူးဗျာအဲလွဲပြအကြောင်းကိုမရှိဘူးအရှင်ဘုရားသဗ္ဗညုတဉာဏ်ရတိုင်းမလွဲလားလို့မေးပြရှိတယ်ဥစဉ်တို့တရားတော်မှာလေမြတ်စွာဘုရားကလေဒီသဗ္ဗညုတဉာဏ်ကြီးနဲ့ဟောတယ်ဆိုတာလည်းပဲလေအသင်္ချေကပါတတိပါရမီတွေဖြစ်အဲ့ဒီဘဝတလျှောက်လေအသင်္ချေကပါတတိကာလတလျှောက်မှာအတွေ့အကြုံဆိုတာအများကြီးမရှိခဲ့ဘူးလားရှိခဲ့လားအဲလေအသင်္ချေကပါတတိကာလတလျှောက်သူဆုံခဲ့တဲ့အိမ်တော်စုတွေအများကြီးပါပဲအမျိုးမျိုးတွေ့ကြုံခဲ့မှာတစ်ဘဝလည်းမဟုတ်နှစ်ဘဝလည်းမဟုတ်တစ်ကဘာလည်းမဟုတ်နှစ်ကဘာလည်းမဟုတ်မရင်မတွက်နဲ့အောင်များပြားလာတဲ့ကဘာတွေမှာအိမ်တော်စုမိသားစုမျိုးစုံဘုရားရှင်တွေ့ခဲ့တာပေါ့ကဲအဲ့ဒီလိုတွေ့ခဲ့ပြီးတော့ဘုရားလည်းဖြစ်တပ်ပညာဉာဏ်ရပြန်ကြည့်လိုက်တဲ့အခါကျတော့တူရတူရပေါင်းရင်အိမ်တော်သူကဘယ်နှမျိုးပဲရှိလဲ၄မျိုးပဲရှိတယ်။အဲ့ဒီမှာပထမဆုံးတစ်မျိုးကအနှစ်အသက်ပြေဝတဲ့မိဘနှစ်ပါးကိုအကအတိရှိနေတဲ့သာသမီတွေခြံရံပေါက်တဲ့သာသမီတွေခြံရံနေတဲ့အိမ်တော်သူတစ်မျိုးရှိနေပြီတဲ့။အဲ့မှာအနှစ်အသက်နဲ့အကတရားဆိုတာကိုဦးဇင်းတို့တရားတော်မှတွေခွဲခြားနားလည်ဖို့တော့လိုပါတယ်။မိဘနှစ်ပါးအနှစ်ရှိတဲ့အနှစ်ဆိုတာဘာလဲ။သာသမီတွေကအကာအတိပြည့်နေတဲ့အကာဆိုတာဘာလဲအဲ့ဒါတွေကိုတော့သိကြရမယ်တဲ့ဒီတော့အနှင်းဆိုတာနဲ့ပတ်သက်ပြီးတော့ဦးဇင်းတို့တိုးတိုးချင်းချင်းပြောရင်တော့ကုသလကမ္မပဋ္ဌာတရား7ပါးသည်အနှစ်တရားကုသလကမ္မပဋ္ဌာတရား7ပါးသည်ဘာတဲ့လဲအနှစ်တရားအဲ့ဒီအနှစ်တရား7ပါးကိုအချင်းချင်းလိုက်တော့3ပါးပဲပြန်ရတယ်ဒါနရယ်သီလရယ်ဘာဝနာရယ်ဒါနသီလဘာဝနာအပ္ပစာယနာဝေယဝစ္စာပဋိဒါနပတ္တ ानु မောဒနာဓမ္မသဝနာဓမ္မဒေသနာဒေဈိစုကမ္မယေလို့ကုသလကမ္မပဒတရား7ပါးရှိပါတယ်အဲ့ဒီကုသလကမ္မတရားကမ္မပဒတရား7ပါးကို3ပါးနည်းနဲ့အကျဉ်းချုပ်လိုက်တော့ဒါနသီလဘာဝနာတဲ့ဒါနရဲ့သီလရဲ့ဘာဝနာရဲ့တရားဘယ်နှမျိုးရလဲအဲကျန်တဲ့ကုသ9မျိုးဟာဒီ3မျိုးထဲမှာအကျုံးဝင်သွားတယ်ဒီတော့သူ့နောက်ဆက်ကြည့်လိုက်တော့အပ္ပဆိုင်နာဝေယဝိဇ္ဇပဋိဒါနပတ္တ ानु မောဒနာတဲ့ဒါနထဲမှာပဋိဒါနပတ္တ ानु မောဒနာချက်လိုက်ဒါနကုသိုလ်မိမိရှိတဲ့ပစ္စည်းကိုလှူဒါန်းတယ်အဲ့ဒါဒါနနောက်တစ်ခါပဋိဒါနဆိုတာကမိမိပြုထားတဲ့ကုသိုလ်ရလိုက်ပြီးတဲ့ကုသိုလ်ကိုသူများအမျှဝေပေးတယ်ပဋိဒါနသူများတွေကအမျှဝေတော့ဝမ်းမြဝမ်းသာတာထုတာထုကောင်းပြီစွာကောင်းပြီစွာတာထုခေါ်တယ်အဲ့ဒီ၃ပါးသောတရားတွေပါလေဒါနကိုယ်မှရှိတဲ့ပစ္စည်းလှူတာလဲဒါနကိုရတဲ့ကုသိုလ်ကိုပြန်ပေးဝေတာလေဒါနသူများတွေဝမ်းမြောက်ဝမ်းသာပေးဝေလို့ကိုကတာဓုခေါ်လေဒါနတဲ့အဲ့ဒါဒါနတဲ့က3မျိုးကသီလကလည်း3မျိုးပဲဒါတွေလဲဆိုတော့အခုဦးဇင်းတို့တရားဓမ္မတွေနေတဲ့နေ့များသောက်တည်ရတဲ့5ပါးသီလပုံပုံနေ့တွေမှာသောက်တည်ကြတဲ့7ပါးသီလဒီလိုသီလက2မျိုးနောက်တစ်ခါအပ္ပဆိုင်နာတဲ့မိမိတဲ့တတိကခြေဝါခောင်းရဲ့ကြီးညင်းတဲ့ပုံကိုယ်တွေကိုတွေ့တဲ့အခါအယောအတေအလေးအမြအလေးကရုပြုတယ်ရန်တန်ကားတွေဆိုရင်လက်အုပ်ချင်းဖို့ရှိခိုးတယ်ပေါ့နေရာခင့်ပေးတယ်ပေါ့ကိုယ့်တဲ့အတ္တိကဘဝကြီးတဲ့လူချင်းချင်းဆိုလည်းပဲကိုညွတ်လို့အယောသေးပေးတယ်နေရာကောင်းတွေပေးတယ်အဲ့ဒီလိုကိုယ့်တဲ့ခြေသူတွေကိုအယောသေးပေးတာကအပ္ပဇယနာပြီးတော့ယဟန်တန်ကားတို့ရဲ့အလုတ်ကိစ္စတွေကိုယ့်တဲ့ခြေသူတို့ရဲ့မနိုင်တသိဝန္တာကိစ္စတွေကိုနိုင်မလောက်ဆောင်ရွက်ပေးတယ်ဆိုတာကဝေယဝိသာတဲ့သီလရဲ့အပ္ပဆိုင်နာရဲ့ဝေယဝစ္စရဲ့အဲ့ဒီသုံးမျိုးကဘာတရားလဲသီလတရားအဲဒါဆိုရင်ကျန်တာတွေကိုကြည့်လိုက်ပေါ့ဘာဝနာတရားတဲ့ဓမ္မတဝနာဓမ္မဒေသနာဒိဋ္ဌိစုကမ္မဘာဝနာအဲ့ဒီ၄မျိုးကဘာဝနာတရားကဲဦးဇင်းတို့တရားဓမ္မတွေစခန်းပွဲတွေမှာကျုံလို့အခုလိုဥပုံနေတွေမှာကျုံလို့
တရားနှလုံးကျင့်သုံးမယ်ဆိုတော့ကိုယ်တိုင်ကိုယ်ကျရှုကြပွားကြတဲ့အဲ့ဒါပါလေဘာဝနာတဲ့အဲ့ဒီဘာဝနာထဲမှာဘာတွေပါလဲဆိုလို့ရှိရင်ဓမ္မတဝနာတရားနာတာလဲဘာဝနာဓမ္မဒေသနာတရားဟောပေတာလဲဘာဝနာအဲ့တော့တရားဟောတာဘာဝနာတော့အရှင်ဗျာတပည့်တော်တို့တော့လေလူဝတ်နဲ့ဖြစ်နေလို့တရားဟောတဲ့ကုသိုလ်တော့ဘယ်တော့မှမရနိုင်တော့ဘူးလို့အဲ့ဒီလိုမထင်ပါနဲ့မိမိတို့တတ်တလောက်မှတ်တလောက်ကလေးနားမလဲတဲ့လူကိုပြောပေးလိုက်ရင်အဲ့ဒါဘာကုသိုလ်ဓမ္မဒေသနာကုသိုလ်တရားဟောကုသိုလ်ပဲဦးဇင်းတို့ပလင်မောကဟောနေမှတရားဟောကုသိုလ်လို့မထင်နဲ့ကိုယ်တော်မတည်တဲ့ပုဂ္ဂိုလ်တွေကိုကိုကသိပြီးတတ်ပြီးစိတ်ရှင်လက်ရှင်အေးအေးဆေးဆေးပြောပြပေးလိုက်ပါဓမ္မဒေသနာကုသိုလ်ရပါတယ်ဒိဋ္ဌိစုကမ္မကိုတန်တမမှားယွင်းတဲ့အယူတွေရှိရင်ပြုပြင်လိုက်ပါဖြောင့်မတ်တဲ့အယူဖြစ်သွားရင်အဲ့ဒါဒိဋ္ဌိစုကမ္မကုသိုလ်ဒီတော့ရှုပ်ပွားတဲ့ဘာဝနာရဲ့တရားနာရရဲ့တရားဟောတာရဲ့အယူဖြောင့်မတ်တာရဲ့အဲ့ဒီ၄မျိုးဒီဘာကုသိုလ်ဘာဝနာကုသိုလ်ဒီဒါနသီလဘာဝနာအချင်းချင်းထားတဲ့အဲ့ဒီကုသိုလ်၃ပါးဒီဘာတရားအနှစ်တရားဘယ်ထက်ကထုတ်တဲ့အနှစ်တရားလဲဆိုလို့ရှိရင်အလုံးစုံကြည့်အောင်ပစ္စည်းအကာအနှစ်ဟာဒါနမြတ်ကုသိုလ်ပစ္စည်းအကာအနှစ်ဟာဒါနမြတ်ကုသိုလ်ပစ္စည်းအကာအနှစ်ဟာဒါနမြတ်ကုသိုလ်ဆိုလိုက်ပါပစ္စည်းအကာအနှစ်ဟာဒါနမြတ်ကုသိုလ်ပစ္စည်းအကာပစ္စည်းဥစ္စာတွေကဘာတရားတဲ့အကာတရားဒါနကုသိုလ်ကအနှစ်တရားပိသနာဝေရဏတတရဏဘာဝေနယိအတာရတအိမတဒနတဒါနံနာမတာရောယံညုံကဘာနဲ့ဆက်ဆံနေတဲ့အတွက်ကြောင့်မလို့တို့ပိုင်ဆိုင်ထားတဲ့ဥစ္စာဟူသမျှဒီအကာတရားတဲ့ယောဂီတို့ပိုင်ထားတဲ့ဥစ္စာတွေတခါတခါမှတွေပိုင်ထားတဲ့ဥစ္စာတွေဒီယံညုံကဘာနဲ့ဆက်ဆံနေတဲ့အတွက်ဘာတရားတွေလဲအကတရားတွေတဲ့ရေဆိုတဲ့ရန်သူနဲ့လက်ဆက်ခံတာပဲတချို့တချို့များပင်လက်ခကြီးသင်္ဘောခကြီးပင်လက်တွေတဲ့မှာသေးသေးသင်္ဘောတွေနဲ့ဇီဝဥစ္စာချက်ဝေစားကြလိမ္မုန်တိုင်းတိုက်လို့သင်္ဘောတစ်စီးမြုပ်သွားသေးတစ်စီးမြုပ်သွားကဲကိုထိုင်တဲ့ပစ္စည်းဥစ္စာကိုပိုင်တဲ့ပစ္စည်းဥစ္စာတွေရေနဲ့လည်းမဆိုင်ဘူးလားဆိုင်ပါတယ်ခင်ဗျရေထဲမြုပ်သွားရင်ကိုပြန်ရာသေးရဲ့လားမရပါဘူးအခုကုန်းပေါ်မှာစိုက်ထားတဲ့စဘာတွေဆန်တွေကြည့်ပေါ့အဲ့ဒီစဘာပင်တွေရေတက်ကြီးလို့မြုပ်သွားပြီကိုရာသေးလားရေဆိုတဲ့ရန်သူဖြတ်တော့ကိုပိုင်တဲ့ပစ္စည်းတွေပြက်ကုန်နေဒါကြောင့်ဩပစ္စည်းဥစ္စာဆိုတော့ရေနဲ့လက်ဆက်ဆံနေတယ်ကဲကောင်းမော်ရှိတဲ့ပစ္စည်းတွေကြတော့နှူရတိရောက်ပြီမီးမကြောက်ပါဘူးလားမီးဆိုတဲ့ရန်သူကလည်းပဲဝင်ရောက်နှောက်ယှက်သွားရင်ကောက်ကောက်เสียမကြံတော့အောင်ပြောင်းလိုက်မယ်တဲ့ဒါကြောင့်တို့ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာဒီမီးနဲ့လက်ဆက်ဆံနေတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်တွေကဒါဒီသူပိုင်းသိမ့်လိုက်မယ်မပေးရဘူးလားပေးရမလားပေးရမှာပဲနေလို့မရဘူးရင်းမြစ်တနေပြည့်ရှင်မင်းဆိုတော့သိမ့်ရင်လည်းခံရတာပဲအဲ့တော့ကိုမိုက်တဲ့ဥစ္စာတွေကိုတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်တွေကသိမ့်ပိုက်ရင်ခံရတာဖြစ်တဲ့အတွက်ဥစ္စာဆိုတာဘယ်သူနဲ့ဆက်ဆံမင်းနဲ့ဆက်ဆံနေတယ်ကဲတော့တကမိမိတို့ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေဒီပတ်ခိုးဓမြတွေနဲ့လည်းဆက်ဆံနေတဲ့ตะโคดเนี่ยเนี่ยไม่ทันล่ะทันเนี่ยตัวโตอ่ะเนี่ยอึดจริงนี่ล่ะเว้ยเบญนามาตะดูปัทธันบลาชิเดอากองเนาะสนีนาลูกเบขยี้เบถั่วเองเนาะพาซีไล่มั้ย6หนองไล่มั้ยเปลี่ยนไปซั่วมั้ยเบไอ้เฉิงที่ไอ้ง่ะเบโลลิดตะตะเป้เปลี่ยนพี่တော့ဝင်พี่တော့ต่ายเองขั้นเองเบโลยะไหนเนเบไอ้เฉิงเบโลนิดตะตะเป้ปิสิองค์ษาဝင်โคเองเนาะเบโลยะมั้ยตัวโตก็เลยอเซนเนี่ยสร้างนี่တော့ကိုယ်တစ်ချက်တတိလစ်တာနဲ့ရန်သူလက်ထက်မပါဘူးလားပါမှာပဲဒါကြောင့်မလို့ကိုယ်ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေဒီသက်ခိုးတရားဆိုတဲ့ရန်သူနဲ့လဲဆိုင်နေတဲ့အတွက်အနှစ်လားအကာလားအကာတရားတဲ့ဒီဥစ္စာနဲ့ပတ်သက်လို့ဦးဇင်းတို့ဆရာတော်ကြီးရေးခဲ့တဲ့လင်္ကာလေးတစ်ခုရှိတယ်ဆိုကြည့်လိုက်ပစ္စည်းဥစ္စာနေ့မြောက်ခါညမှာ6လေးဒီပစ္စည်းဥစ္စာနေ့မြောက်ကညမှာ6လေးသည်ပစ္စည်းဥစ္စာနေ့မြောက်ကညမှာ6လေးသည်ကဲပစ္စည်းဥစ္စာဆိုတာနေ့ဘက်မှာပါလို့မြောက်ပေးတယ်ကိုယ်ပိုင်တဲ့ပစ္စည်းဥစ္စာတွေကြည့်ပြီးတော့လေ
အောင်မဲ့အိမ်လေးကလည်းကောင်းလို့ခြံလေးကလည်းကောင်းလို့သေးဆိုင်လေးကလည်းကောင်းလို့ပိုင်ဆိုင်လာတဲ့ရင်ကြီးတွေကလည်းကောင်းလို့ရွှေငွေကြောက်တံပရမယအိမ်ထဲမှာဘယ်နေရာပါရှိတယ်ဘယ်နေရာပါရှိတယ်အဆဆရရကြည်ပြီးတော့တော်တော်ဟုတ်တယ်ငါပါလားပြည့်စုံလိုက်တာချမ်းသာလိုက်တာနေ့အခါကျတော့ဥစ္စာရှင်ကိုဥစ္စာတွေကဘာလုပ်ပေးရောက်ပေးလိုက်တာငါဟာတောင်းတောင်းနည်းနည်းရရပုဂ္ဂိုလ်မဟုတ်ဘူးဥစ္စာပစ္စည်းများစွာပိုင်ဆိုင်တဲ့ပုဂ္ဂိုလ်ပဲလို့မြောက်တဲ့သောဥစ္စာတွေကမြောက်ပေးကြတယ်ညကြတော့ဘာလုပ်ပလဲ6ပြီအိမ်အောက်ထပ်ကတကားလေးမှချက်ထိုးမိရလားမသိဘူးချုပ်ခနဲ့ကြာရင်ခေါင်းဆောင်ကြည့်ရရင်ချုပ်ခနဲ့ကြာရင်ခေါင်းဆောင်ကြည့်ရရင်တခုမြန်ကတ်နေလားမသိခွေးဟောင်းတန်းလေးကလည်းဆူလို့ဟဲ့ထားကြည့်လိုက်အောင်ပါအုံးမလေးငါသားနဲ့ထိုးတော့ဒုက္ခပဲအိမ်အောက်ဆင်းကြည့်ဘူးကလည်းခက်လန့်လန့်ညာအခါကျတော့အဲ့ဒီဥစ္စာတွေကမချောက်ဘူးလားချောက်လားအဲ့ကောင်းချင်းအဲ့လိုရတာမရပါဘူးဟေးအပေါ်ဒက်ကလန့်ကြည့်လိုက်လို့ပစ္စည်းလေးတစ်ခုတည်းအောင်မလေးဒီပစ္စည်းမသိမိဘူးဆိုပြီးတော့ဟိုလူလို့ဒီလူလို့သိမ့်သိမ့်ပြီးလို့အိမ်ထဲရောက်ကတင်းပေါ်ပြန်ပြီးတော့တောင်လေးခြုံမဲ့ကြံအောင်ရှိသေးဘာလေးကကြံခဲ့တဲ့ချိန်နဲ့ဆင်းကြည့်ရအောင်လို့လို့အိုးစုံနေတာပဲအဲ့ကောင်းချင်းကိုမအိပ်ရအောင်ဥစ္စာတွေကချောက်နေကြတယ်ဒါကြောင့်နေကိုမြောက်ညကိုချောက်နေဒုက္ခပြီးတော့အဲ့ဒီဥစ္စာတွေကကိုယ့်အတွက်အနစ်အသားမဟုတ်ဘူးဘာတရားလဲအကတရားနောက်တခါကိုကတော့လုံလာပြီးချင်းလို့လေတချို့တချို့ပုံကိုယ်လေးကခရံကြားလေးတွေထိုးလို့တချို့ကျတော့အိမ်ခေါင်းမိုးကြားလေးတွေထိုးလို့ပိုက်ဆံလေးတွေအမေအဲ့ရတောင်းမှခောက်ပြီးတော့အဲ့ဒီအဲ့ရမွေးရတွေထဲမှာဖြဲပြီးတော့ထည့်ထားလိုက်မယ်အရွှေလေးတွေပိုက်ဆံလေးတွေဒါမှမဟုတ်ရင်ကတင်အောက်မှာထားလိုက်မယ်ဟိုနာကတ်ဒီနာကတ်နဲ့လုံလောက်ပြီးဆိုဟိုသားသမီးတွေကလည်းအမေအဖေအစ်စ်ကိုချောင်းနေတာတို့အမေပဲမူရတော့ပြက်နေပါလို့တည်းမသိဘူးတကယ်တောင်းနဲ့မိဘလည်းသိမ့်ပြီးဆင်းသွားရောလက်ဆိုတော့ချသွားရောဘိုးကတော့ရှိအောင်မထင်တော့ဟာငါမှဒါလေးရှိဒါလေးရှိသွားလိုက်ပြီးတော့ကြံသေးလားကြံတော့အဲ့တော့မိမိတို့ပိုင်ဆိုင်တဲ့ဥစ္စာတွေဆိုတာကအမွေကသားဆိုသမီးဆိုတွေနဲ့လည်းမဆိုင်ဘူးလားဆိုင်ပါတယ်ဒါပြရင်ကိုယ်ပိုင်လားဘုံဆိုင်လားဘုံဆိုင်ပါတယ်ဘုံဆိုင်တွေပုံဆိုင်တွေကိုယ်ကတော့တယောက်တည်းပိုင်နေချင်းနေတာတကယ်ကြတော့သူတို့အားလုံးကသက်ဆိုင်သူတွေဖြစ်နေတယ်တဲ့ဒါကြောင့်ပစ္စည်းဥစ္စာတွေကရန်သူမျိုးငါးပါးနဲ့ဆက်ဆံနေလို့ဘုံဆိုင်ပါအဲ့တော့ဘုံဆိုင်ဆိုတဲ့အရာတိအကာအများနဲ့ဆိုင်နေပါတော့ကိုယ်စိတ်ချမ်းသာကိုချမ်းသာပဲရှိနိုင်မလဲဘယ်အချိန်မှပါသွားမလဲဘယ်အချိန်မှပါသွားမလဲတကြောင်ကြာကြာနဲ့နေကြရတယ်ကိုယ်ပိုင်ကြတော့သူများနဲ့ဆိုင်သေးလားမဆိုင်ဘူးကဲဒါနကုသိုလ်တဲ့ဦးဇင်းတို့တရားဓမ္မတွေဉာဏ်မျိုး၅ပါးဖြတ်လို့ရသေးလားဘယ်ရတော့မလဲကိုယ်ပိုင်ဖြစ်တဲ့အဲ့ဒီဒါနကုသိုလ်ပြုလိုက်ပြီဆိုရင်ကဲဒီကနေ့လူကြတန်းကြဒါနတွေပြုကြတယ်ဗောအဲ့ဒီဒါနကုသိုလ်ဟာဒီကုသိုလ်ဝယ်ကြည့်ပြီးသွားတဲ့အချိန်ကိုမပိုင်ဘူးလားပိုင်လားပိုင်ပါတယ်ရေကြည့်ရင်ရောအဲ့ဒါနပါသွားမလားပါပါမီးလောင်တဲ့သူပါမလားမင်းတွေကသိမ့်မယ်ဟဲ့ဒါနသိမ့်လို့ရပါမလားမရပါဘူးတခေါ်တည်းကတိုက်လို့ရပါလားမရပါဘူးဒါသမီးတွေမျက်ချိပတ်မပြတ်ကြိုက်တယ်လို့ချောင်းမသိတို့အမေပြုတ်ထားတဲ့ဒါနတော့ခိုးတော့လိုက်အောင်မယ်ရပါမလားအေးဒါကြောင့်မလို့ဒါနတကယ်ဒီတော့ပစ္စည်းဥစ္စာတွေဒီဘဝသားပိုင်ရတဲ့တခဏပိုင်ဥစ္စာတွေဒါနကုသိုလ်ကတော့တန်တရာတခြားနိဗ္ဗာန်မရောက်မချင်းပိုင်ရတာဖြစ်တဲ့အတွက်ကြောင့်မလို့တတန်တရာလုံးပိုင်ရတဲ့ဥစ္စာတွေအရေးအကျွေးချင်းတူရဲ့လားတကယ်ဒီဥစ္စာတွေကတဘဝပိုင်ခဏပိုင်ဘာနဲ့တူလဲဆိုရင်လေကိုယ်မရှိသူများရှိရခဏငှားတုံးတယ်လို့ပဲကဲပြီးတော့ရောဟေးပြန်ပြေးရလက်ရတယ်လို့လူကြီးရောက်တော့ခဏတုံးပြီးတော့လူကြီးရချောခွာတော့ပြန်ပြီးတော့ဘာလုပ်ခဲ့ရအထာခဲ့ရတယ်အဲ့ဒီလိုပဲတခဏပိုင်ဥစ္စာတဲ့ဒါနကြတော့လူကြီးကထွက်သွားရင်လည်းကိုယ့်နောက်ကိုမပါဘူးလားအေးလိုက်ဆိုကြည့်အယိဗမာမကွဲခွာကံသာကိုယ့်နောက်လိုက်ပေမည်အယိဗမာမကွဲခွာကံသာကိုယ့်နောက်လိုက်ပေမည်အယိတ်ဗမာမကွဲခွာကံသာကိုနောက်လိုက်ပေမည်ဆိုလိုက်ပါအယိတ်ဗမာမကွဲခွာကံသာကိုနောက်လိုက်ပေမည်ဘုရားတို့တရားတော်မှာလေတွားလေရတန္တရာကိုနောက်ကိုတကောင်းကောင်းလိုက်မှဘာတရားလဲကံတရားဒါနကုတုကံမလိုက်ဘူးလားလိုက်မလားတကရီဥစ္စာတွေကလိုက်ပါမလားအဲတို့ရှာဖွေခဲ့တဲ့တို့တခင်တော့တွားပြီတို့လည်းပဲလိုက်အောင်မယ်ဆိုပြီးတော့တလက်မလောက်ရွေ့ပြီးတော့လိုက်ရလား
哎，书记，牛米面霜，西欧山，他也见个病，牛米面霜，西欧山，他也见个病，欧山里个把爹妈见个了。他也见了，阿牛米也罗嘞，恩西的、嘎西的、德贝西的、三根西的。宣威教官把他面对系的面对系的前对系的来对系的面对的半天下的啊没有面对的爱的偶像把他面对他也见你的怎么见他的哎呀嘛他也哎呀见嘛你也嘛他给人都得听多比来欧嘛从这过脑高高帮来打戏了哎书记切转文林牛美水见你都担心切转文林牛美水见你都担心给姑娘你们在七天来把这包裹里干了呗哎呀天地都得啊不说比较来比较都难去找没不了都难后边来的路西北了现在我们的朋友我们的这么多个关注了没得不过的给来抓把那时候来了没来过咱们白马讲给了都难嘛讲给了都难的老张讲给了我们一路摸路标路出路把个那里穿的被封也把被的送给他们啊都多少多少年也在咱们后嘛你在这不过的摸了过我的过来把谁没刚刚哎呦呢后边恰恰比较比较难忘细节了没细部的尿开比多么没修开比是的没细的没细的说啊变可以叫做老马把它磨的了没的让你讲的比还那尿尿都比较变可能多细的嗯都没他的比也记得尿他的年龄啊多个的还是变了变了的那么后跟那里的那里后公益的公益也对着啊手里了呗你记得你让我家屋的老板后来的照片里的哎呀里面的白露了见了要是说没说的样子过脑来了没来不的那时候嘛你说起来过过过边过脑边啊什么来的过过过边过脑边啊什么来的过过过边过脑边啊什么来的我的有一个白菜的看到过几呀要最多的看过脑过来嘛啊都得听到最多的也后边不管的几个几个来没说的后边不管来留下了后边不管嘛有点能这多吃的几个不管看到过八多也了因为那时候呢一起的大家所以有的大家那看他几个嘛那我们来的欧萨这个大家唯有本地的妈妈来照顾大家欧萨说的那那个不管的看到同样的啊那必须的不麻烦过半路没听的毕竟他这样嘛现在嘛来快快比较多人家的大家啊干爹的那就他的人啊高木的那种啊当然的笑那边要的这些妈妈快没快的靠靠来比较就比你嘛大家啊你啊当你呢啊有多样嘛的把的呀加拿的呀这里的欧萨阿嘎的嘎嘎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 嘎如果要为了他那种家国没家庭不输赢还有大的米的嘛那是啦啊陪着我没有个大的米的过啊没没钱都啊共中的那钱呢啊没家的家里交来我没报哎你都说了是因为大的米的嘛他那的把这个用几件没事不输了这种嘛他那的有的啊那给你的啊那是的可不啦啊那是的可不啦阿嘎西的口没他的他那那的苦逼到马屋子的阿嘎过来没有种臭家吧没阿嘎他那那的苦逼到那的卡逼了那的苦的说句啊看他阿嘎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 逼了你阿苦都看他阿嘎阿嘎阿嘎逼了你阿苦都
ขันธาอาการอนิหาสีลามยกุโดยสุไลบาขันธาอาการอนิหาสีลามยกุโดยတော်ပရိသတ်တွေရထားတဲ့ခန္ဓာသည်အနှစ်လားအကာလားအဲဘဝရထားတဲ့ခန္ဓာကိုယ်ကြီးကအကာတရားတဲ့ဘာကြောင့်ဘုရားကဒီခန္ဓာကိုယ်ကိုအကာလို့ဟောတာလဲဆိုရင်ဘဟုရောကတန္တရဏဘာဝေနအတ္တရတ္တဣမတ္တတရိရတ္တသီလဝန္တေသူအဘိဝရဏတိကမ္မန္တာရောတဲ့ယောဂများစွာနဲ့ဆက်ဆံနေလို့ခန္ဓာကြီးသည်အကာတဲ့တို့ပြိတ္တရဲ့ခန္ဓာအိမ်ဒီယောဂများစွာနဲ့မဆက်ဆံဘူးလားအေးအာဝတ္တပရောဂဏ်နဲ့ဘုရားရှင်ကဟောဒီခန္ဓာအိမ်ကြီးကယောဂမျိုးစုံတို့ရဲ့နေရာတဲ့ခန္ဓာမရှိရင်ယောဂရှိအောင်မလားတို့နေစရာမရှိတဲ့ဒီယောဂဘယ်နေလို့ရတော့မလဲခန္ဓာရှိလို့ယောဂရှိတာအဲ့တော့ခန္ဓာကြီးရှိတဲ့တော့တို့ကြခေါင်းကိုက်တို့ကြဖိုင်အောင်တို့ကြကိုကူတို့ကြဗာပြည့်ပြန်ပြီတို့ကြညာပြည့်ပြန်ပြီတဲ့ယောဂမျိုးစုံတနေ့တလို့တနေ့တလို့ညောင်းနေညာနဲ့ကြိုက်တဲ့ခဲတဲ့ဆာလောင်းနဲ့သမင်းဆာတာလည်းပါလေယောဂပဲဇိကိစ္စာပရမရောဂအဆိုးဆုံးယောဂတဲ့သုံးရက်လောက်မစားဘဲနေကြည့်ပါလားအဲ့ဒါဆိုရင်မဆိုးသားဆိုးသားတို့သိသွားနိုင်တယ်အဲ့တော့အဲ့ဒီလိုယောဂမျိုးစုံလေးနဲ့ဆက်ဆံနေတဲ့အတွက်ဒီခန္ဓာကိုယ်ကြီးသည်အကာတရားတဲ့မှန်နေဦးစိတ်လို့တရားဓမ္မတွေ96ပါးသောအနာယောဂတွေဟောဒီခန္ဓာအိမ်ကိုတစ်မျိုးပြီးတစ်မျိုးလဲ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 ပြီးတော့ဘာလုပ်နေလဲနှိပ်ဆက်နေတယ်အမြဲတပြတ်နှိပ်ဆက်နေတာအခုဒီယောဂတစ်မျိုးကြောင့်နာယောဂတစ်မျိုးကြောင့်လာကြရောနေတာပါသေးတယ်ဆိုနေရင်နေနေတော့ကြာအဲ့ဒါလေးကျင့်တာမကုမဖြစ်တော့ကုလိုက်ပြန်ရောကြောက်သွားပြီဆိုတော့ဆင်းဝါဆင်းလာဟဲဟဲနဲ့တော့ကြာကြရင်ဘာဖြစ်လို့တခါဖြစ်ပြန်ရောအဲ့တော့ယောဂမျိုးစုံနှိပ်ဆက်စရာခန္ဓာကိုယ်ကြီးဖြစ်တဲ့အတွက်ပါရစရာအနှစ်အသားမဟုတ်ပါဘူးတဲ့အဲ့ဒီခန္ဓာကိုယ်ကြီးကိုအရင်တည်ပြီးတော့ခန္ဓာကိုယ်ကိုချိုးချမ်းပြီးတော့ဆောက်တည်လက်ရတဲ့သီလတရားဒီအနှစ်အသားတဲ့နေပြီးတော့ဦးဇင်းတို့တရားဓမ္မတွေသီလဆောက်တည်ပြီဆိုတော့ခန္ဓာကိုယ်ကိုချိုးချမ်းအောင်အီးမှုမပြုပါဘူးလားမပြုပါဘူးညနေသာခြာတယ်ချိုးတော့မနေနိုင်ဘူးဆိုသီလရမလားမရပါဘူးခြာကျခြာပါသေးဟဲ့ဒီနေ့ဥပုံနေ့ရအောင်ကိုယူမယ်ဆိုရင်တော့သီလမရဘူးလိုက်ကြလားမရပါဘူးအဲ့တော့ခန္ဓာကိုယ်ကိုချိုးချမ်းအပင်မခံပြီးတော့အနှစ်အသားမရှိတဲ့ဒီခန္ဓာအလိုမလိုက်ဘူးအနှစ်အသားမရှိတဲ့ခန္ဓာတွေကနေပြီးတော့အနှစ်အသားသီလတရားရအောင်ယူမယ်ဟဲ့အဲ့ဒီလိုနှလုံးသွင်းပြီးတော့ရအောင်ကိုသီလတွေကိုခံယူတယ်ဆောက်တည်တယ်ကျင့်သုံးတယ်အဲ့ဒီလိုဆိုရင်သီလပြီးခန္ဓာကိုယ်တွေကထုတ်ယူလိုက်တဲ့ဘာတရားအနှစ်တရားကဲ့ဒါမြင့်မိဘတွေကဥပုံနေတယ်ဥပုံနေတယ်မှာဖျားသွာကြောင်းတဲ့တရင်သီလတွေယူကြတယ်ကျန်တဲ့နေ့တွေကြတော့လည်း၅ပါးသီလလုံးလုံးသွားဆောင်ထင်းလို့ဥပုံနေဥပုံနေတွေကြတော့လည်းပဲဥပုပ်သီလတွေဆောင်ထင်းလို့အဲ့ဒီလိုသီလတရားတွေကိုစောင့်ထိုင်နေတဲ့တွင်ဒီမိဘတွေဘာရှိတယ်လဲအနည်းရှိနေတယ်သာသမီတွေကတော့ဥပုံနဲ့ဆိုအခွင့်ရပြီမိဘနှစ်ပါးအိမ်မကတ်လို့တော့တို့တို့အကွက်ပဲဘယ်ထွက်ရမလဲဒါပဲချောင်းပြီးတော့လေအဲမိဘတွေမျိုးမျိုးစိတ်ဆင်းရအောင်လို့လှုပ်ချင်တာတွေလျှောက်လို့ဘယ်မိဘနှစ်ပါးကဖျားသွားကြောင်းတဲ့လုပ်ပြီးဆိုနောက်ကြောင်းမအေးရဘူးငါသာသမီအိမ်မှာမှရှိပါမလားဘာတွေနဲ့လုပ်လဲပေါင်းတင်နေတဲ့ဘယ်မှာလဲဘယ်မှာရန်ဖြစ်ရိုက်ပွဲမူးနေနေနဲ့စသည်ဖြင့်အမျိုးမျိုးတွေးပူနေရလောက်အောင်သိုးဝါတောင်းကြနေတယ်မိဘနှစ်ပါးကတော့အေးဘာသာတရားကိုင်းဆိုင်ပြီးတော့၅ပါး၈ပါးသီလတရားတွေကိုသူ့အချိန်နဲ့သူနိုင်အောင်ထိမ့်သိမ့်နေကြတယ်ဆိုရင်အဲ့ဒါမိဘနှစ်ပါးကဘာရှိလဲအနည်းရှိတယ်သာသမီတွေကြတော့အကာရေတဲ့အကာမှပြောလိုက်ပါဦးမယ်ဦးဇင်းတို့ဟောဒီမှာအကာဆိုတာကအကုဒလကမ္မပဋ္ဌာတရား၆ပါးတဲ့အကာဆိုတာဘာတရားတဲ့အကုဒလကမ္မပဋ္ဌာတရား၆ပါးဦးဇင်းဒီကာယကဝစီကမနောကကံ၃ပါးနဲ့ပြောပြမယ်တို့တက်တတ်တယ်တို့ဥစ္စာခိုးတယ်တို့အင်ရကျူးလွန်တယ်ဆိုရင်အဲ့ဒါကာယကံမကောင်းတဲ့အကုသိုလ်တစ်မျိုးတို့တက်တတ်တယ်တို့ဥစ္စာခိုးတယ်တို့အင်ရကျူးလွန်တယ်အပြောကျူးတယ်ပေါ့ဝေတိကံအနေနဲ့မုဒ္ဒဝါဒလိမ့်ရပြီးတော့ပြောမယ်ပိတုဏဝါဒဂုံးတိုက်စကားတွေအချစ်ပြက်အောင်ပြောကြမယ်ပရုဒ္ဓဝါဒငင်လာရငါလာရဆဲမယ်ဆိုမယ်ကျိမ့်မောင်းမယ်ရိုက်နေမယ်ကြမ်းတမ်းတဲ့စကားတွေသုံးမယ်နောက်ပြီးတော့တပ်ပလပဝါဒအလဟတစည်းဝါးရဲ့ကြီးဝါးရဲ့လူမှုရဲ့ဘာသာရေးကုသိုလ်ရေးဘာအကျိုးမှမရှိတဲ့ဇာတ်တွေထိုင်ပြောနေမယ်အဲ့ဒီလေးမျိုးသောဝစီဒုစရိုက်ပြီးအကုဒလကမ္မပဒတရားအကာတရားတဲ့ဟောနောက်တစ်ခါမနောကအနေနဲ့ကြည့်လိုက်တော့အဘိဇာကြီးကောက်တဲ့ထက်ကဥစ္စာငါတစ်ထက်ရအောင်ဘယ်လိုလုပ်လို့ရပါမလဲလို့မတော်မတရားကြံစီနေတာတမျိုးဗျာပါဒကြီးကောက်အသက်ထွက်ဆုံးပါသွားအောင်လို့ဘယ်နည်းနဲ့ကိစ္စတုံးလဲရပါမလဲကြံစီနေလိုက်တာ
အဘိဇ္ဇတရားရဲ့ပြပါတာတရားရဲ့တဲ့မိစ္ဆာဒိဋ္ဌိတဲ့နောက်တစ်ခုကဒါနကောင်းမှုအလကားကွာမိုက်ဖို့ပြုနေတာကိုယ့်အိကျက်ကပတ်သက်အထွက်ခံရတယ်လို့ဒီလူတွေလောက်မိုက်တာပါရှိသေးတယ်စသည်ဖြင့်အဲ့ဒီလိုမကောင်းတဲ့မိစ္ဆာဒိဋ္ဌိအယူတွေကိုယူနေမယ်ဒီလူတွေသီလခံယူဆောက်တည်နေတာအလကားပါကွာတတ်တဲ့ကိုယ်ခန္ဓာကိုညှင်းဆက်နေအိမ်မနေတာတို့လို့ပြီးတာပဲစသည်ဖြင့်အဲ့ဒီလိုအဘိဇ္ဇပြပါတာမိစ္ဆာဒိဋ္ဌိဆိုတဲ့မှန်ရင်လည်းအယူဆတွေယူမယ်ဆိုရင်ကာယကံကလည်းအကုသလကမ္မပဋ္ဌတရားဝစီကံကလည်းအကုသလကမ္မပဋ္ဌတရားမနောကံကလည်းအကုသလကမ္မပဋ္ဌတရားအဲ့ဒီကာယကဝစီကံမနောကံကံသုံးပါးလုံးအကုသိုလ်တွေနဲ့ပျော်နေမယ်ဆိုရင်အဲ့ဒီသာသမီကိုဘာလို့ခေါ်မလဲအကာသာသမီမိဘကဒါနကောင်းမှုတွေပြုမယ်တိလတွေဆောက်တည်မယ်ဖရာတော်ကြောင်းတဲ့ဝတ်အပြည့်စီရဘူးဖဲဆိုပြီးတော့ပရိလေးလေးမှာဆွဲပြီးတော့ဥပုပ်တဲ့ဟဲ့เจ้าတကားကြီးဟဲ့ဘုရားတကားကြီးဟဲ့သာသမီတွေကတော့အရက်တောက်ဖဲရိုက်ကျက်တိုင်လောင်ကစားမျိုးစုံတခါတည်းပွေလျှောက်ပြီးတော့နာမည်မျိုးစုံစုပ်နေတယ်ဆိုရင်မိဘကအနေသာသမီကအကာတဲ့ကဲအဲ့ဒီလိုသာသမီဆိုးတွေလည်းပဲမရှိဘူးလားရှိပါတယ်ဗျာဒါပြင်မိဘနှစ်ပါးကတော့အနစ်တရားပြည့်ပြီးတော့သာသမီကဘာတရားတဲ့အကာတရားကဲသာသမီကအကာသာသမီတွေအဲ့တော့မိဘနှစ်ပါးကောင်းရာတုပ္ပတိလုံနေတယ်ကောင်းရာတုပ္ပတိယောက်ျားကောင်းမှုတွေလုံနေတယ်အဲ့တော့အဲ့ဒါကိုအခွင့်ရေးယူပြီးဒုံမိဘအလူဌာနနဲ့အလုရှုံနေတုံးတို့တော့ဟိမဟုတ်ပြုတ်လုံလိုက်ကြအောင်မယ်သတိဖြင့်ခုနလိုအရက်တောက်ဖဲရဲကျက်တက်လောင်းကစားမျိုးစုံနဲ့ဓာရင်မကသေးဘူးကာယကံဝစီကံမနောကံကိုမကောင်းမှုတွေအကုန်လုံးလိုလိုလိုက်စားပြီးတော့ပျော်ရွှင်နေမယ်အဲ့ဒီလိုလုံနေမယ်ခိုးဆိုးတိုက်ခိုက်လူရဲ့ဖြစ်စီညီညွတ်ဆောင်တော့မကောင်းမှုတွေနဲ့လုံနေမယ်တောက်စားမူယူပြီးတော့အရက်ထဲမှာမျိုးထဲမှာရံဖြစ်နေမယ်အဲ့ဒီလိုသားလုံနေကြမယ်လေတည်နေကြမယ်ဆိုလို့ရှိရင်ဒီသားသမီးကိုအကာသားသမီးလို့ခေါ်ပါတယ်မိဘတွေကတော့ဘုရားတကားကျောင်းတကားတဲ့အမိဘတွေကတော့သီလရှိတဲ့ပုဂ္ဂိုလ်တွေတဲ့သူတော်ကောင်းကြီးတွေတဲ့သားသမီးတွေကြတော့မိဘနဲ့ဘာသွေးမှမတော်တလို့ပါပဲလားလို့ပြောရလောက်အောင်သောဝါတောင်းကြနေတယ်ဆိုလို့ရှိရင်ကဲအနှစ်ရှိတဲ့မိဘကိုဘာသားသမီးတွေခြံရမလားအကာသာသမီးတွေခြံရံနေတာအဲ့ဒီအိမ်တော်မျိုးဒီလောကမှာမရှိဘူးလားရှိပါတယ်ရှိတယ်ရှိတယ်မိဘနှစ်ပါးဟာလေတရားနဲ့ပိုင်းနေလို့တော်ရော့တယ်သာသမီးအတွက်တစ်ချက်တွေးတစ်ချက်လေးစိတ်မအေးရဘူးအဲ့ဒီတော့ဒီဆိုဝါတောင်းချမ်းနေတဲ့သာသာသမီးဆိုတဲ့ရှိတဲ့အိမ်တော်စုမျိုးဒီအနစ်ရှိတဲ့မိဘကိုအကာသာသမီးတွေခြံရံနေတဲ့အိမ်တော်စုမျိုးပါသီရိကေဟာဖြစ်နိုင်ပါမလားမဖြစ်နိုင်တော့ဘူးတဲ့နောက်တစ်ခါအနစ်တရားတစ်ပါးအနှစ်တရားတစ်ပါးကဘာလဲဆိုရင်ဆိုကြည့်အတ္တအခာအနှစ်ဟာသာဝနာမြတ်ကုသိုလ်အတ္တအခာအနှစ်ဟာသာဝနာမြတ်ကုသိုလ်အတ္တအခာအနှစ်ဟာသာဝနာမြတ်ကုသိုလ်ဆိုလိုက်ပါအတ္တအတ္တအနိဟာအတ္တကဘာလဲအကာဘာဝနာကအနိကဲ့ဒီတော့ဦးဇင်းတို့ပါဠိနဲ့ကြည့်ရအောင်အနိစ္စဗိဗုဒ္ဓဘာဝေနအတ္တရတ္တဣမတကာယတိမတဇီဝိတ္တအနိစ္စတိဝတေနဝိပဿနာယောဂောတာရောတဲ့အသက်ဆိုတာဘာကိုပြောတာလဲဆိုရင်အသက်သမုတ်နံနဲ့ယုတ်အသက်ဆိုတာဘာကိုပြောတာနံနဲ့ယုတ်ကိုပြောတာနော်ယုတ်ဇီဝိတကိုယုတ်တဲ့လို့ခေါ်ပါတယ်နံဇီဝိတကိုနံတဲ့လို့ခေါ်ပါတယ်အဲ့ဒီယုတ်ဇီဝိတနံဇီဝိတလေးဒုပရိတခန္ဓာကနေခွာသွားရင်ဘာဖြစ်ကြလဲပေးပြီအဲ့တော့အဲ့ဒီယုတ်ဇီဝိတနံဇီဝိတလို့ခေါ်တဲ့ဇီဝိတယုတ်ဇီဝိတနံလေးရှိနေသေးရင်အသက်ရှင်တယ်လို့ခေါ်တယ်ပြီးတော့အသက်ဆိုတာတခြားမဟုတ်ဘူးယုတ်နဲ့နံယုတ်နံမှာတပါးအသက်ကောင်လေးလက်ပြကောင်လေးဝိညာဉ်ကောင်လေးဆိုတာရှိရလားရှိပါဘူးဒါနဲ့လူတယောက်ပြိလိရင်လက်ပြလွင့်သွားတယ်ပြောကြတယ်ပြောကြတယ်အဲ့ဒါလက်ပြလွင့်တာဟုတ်ရဲ့လားလက်ပြမှမရှိတာလက်ပြလွင့်နေဆိုတာလည်းမရှိနိုင်ဘူးကဲဒီတော့တကယ်တော့အသက်ကိုပြောနေတာကယုတ်နဲ့နံကိုပြောတာပါယုတ်ဒီလည်းအသက်နံဒီလည်းအသက်အဲ့ဒီဇီဝိတယုတ်နံလေးပြည့်စည်သွားရင်ပေတယ်လို့ခေါ်ပါတယ်ဒါကြောင့်အသက်ဆိုတာကယုတ်နဲ့နံအဲ့ဒီယုတ်ဒီနံလေးကလည်းဦးဇင်းတို့တရားဓမ္မတွေဖြစ်ပြီးရင်မလုပ်တယ်ပြက်တယ်တည်ငဲတာရှိရဲ့လားအဲတည်ငဲတဲ့ယုတ်တည်ငဲတဲ့နံဆိုတာမရှိတဲ့အတွက်ဖြစ်ပြီးရင်ပြက်သွားပါတယ်ဆိုတဲ့အနိစ္စတရားနဲ့အမြဲဆက်ဆံနေတဲ့အတွက်ဟ
ဟောဒီအသက်ဆိုတာဟာအနှစ်အသက်ဘာတကူမှရှာမရတဲ့အကာတရားပါတဲ့ဒီအသက်ထဲမှာအနှစ်ကိုရှာကြည့်လိုက်စမ်းချစ်လာပြီးရင်ဘာလုပ်လဲပြက်သွားတယ်အဲ့တော့ချစ်တာလေးကိုအနှစ်အသက်လို့ထောက်တိုင်းပဲကြံသေးအဲ့ချစ်တာလေးကဘာဖြစ်သွားပြက်သွားတယ်ဒါနန္တရားကြည့်လို့နန္တရားလေးဖြစ်လာပြန်ပြီဟာဒီမှာနန္လေးအသက်ဖြစ်လာပြီဟဲ့တို့တော့အနှစ်အသက်အခိုင်မာလို့ကင်ထားမယ်ပိတ်ထားမယ်ဆိုပြီးတော့ကြည့်လိုက်စမ်းချစ်ပြီးရင်ဘာလုပ်သွားပြက်သွားတယ်ပြက်သွားတယ်ဆိုတော့ရှိသေးလားမရှိတဲ့အထက်မှာအနှစ်အသက်ရှာလို့ရပါမလားရှင်းပြီပြက်သွားမှတော့ဘာမှမကြမ်းတဲ့အထက်မှာအနှစ်သက်ရှာလို့ဘယ်လိုမှမရနိုင်တဲ့အတွက်ဩအနှစ်သက်မရှိတဲ့အတက်ရဲ့အနှစ်အသက်နေတဲ့ငါတို့ဒီဘာဝနာတရားကိုကြိုးစားရမယ်အဲ့ဒီဖြစ်ပြီးပြက်တဲ့သဘောကိုပြန်ပြီးတော့မြင်အောင်ရှုလိုက်တာဒီအနှစ်ထုတ်လိုက်တာဖြစ်ပြီးတော့ပြက်ချင်းလို့ခေါ်တဲ့အနိစ္စတရားနှိမ့်ဆက်နေတဲ့ဟောဒီယုံနဲ့အတက်တရားကိုအဖြစ်အပြက်မြင်အောင်ရှုပွားလိုက်လို့ရှိရင်အဲ့ဒီဖြစ်ပြက်ပေးပြီးနှိမ့်ဆက်နေတဲ့အကာဆိုတဲ့အတက်တက်ကနေပြီးတော့အနှစ်တရားထုတ်ယူလိုက်တာပါတဲ့အတက်ရဲ့အကာဒီဘာဝနာအတက်ရဲ့အကာကပါတဲ့ဘာဝနာကဲဒုပရိသတ်တွေဒီနေ့အနှစ်သုံးပါလုံးမရဘူးလိုက်ရတာအဲဓမ္မကိုပူဇော်တော့အဖြစ်ပစ္စည်းဝတ္ထုလူတန်းတယ်ယဟန်တန်ဃာတွေကြတော့ပစ္စည်းဝတ္ထုလူတန်းရပါတယ်အဲ့တော့အကတဲ့ပစ္စည်းဝတ္ထုကိုတန်းနိုင်တလောက်ပေါ့အခု200 300 400 500စသည်ကအဲ့ဒီပစ္စည်းကိုတန်ဖို့ချက်လိုက်တာပါဒီပိုက်ဆံကိုလှူရတာမဟုတ်ပါဘူးအဲ့ဒီပိုက်ဆံကရေးထားတဲ့ပိုက်ဆံတွေကပစ္စည်းကိုတန်ဖို့ချက်လိုက်တာတတိယတော့က200ချက်တန်ပစ္စည်းတတ်နိုင်တယ်ဒီလိုလှူလိုက်တဲ့သဘောအဲ့တော့တတိယကလည်းဘယ်လိုလုပ်ရလဲ200ချက်တန်ပစ္စည်းတွေပြီးတော့ထမအလူခံပါတော့ဘုန်းကြီးကပတ်ထားအလူမခံမင်းနဲ့ကဲ200ချက်တန်ပစ္စည်းဘာပစ္စည်းလိုချင်ပါတဲ့အဲ့လိုပြောလိုက်ရင်တတိယကဝယ်ပေးပေါ့ဒါကြောင့်ပစ္စည်းလှူတန်းနေအဲ့လိုအတတ်တဲ့ပစ္စည်းတွေကိုလှူတန်းတဲ့ဒါနကုသိုလ်ဥပုံနေဖြစ်တဲ့အတွက်ရှင်းပါသီလတွေခံယူဆောက်တည်တဲ့သီလကုသိုလ်ပြီးတော့တရားရင်နာကြတဲ့အထောက်ကြအောင်မဲ့ဘာဝနာကုသိုလ်အနှစ်၃ပါးလုံးဒီနေ့မရဘူးလိုက်ရတယ်။မရပါဘူး။အဲ့ဒီအနှစ်၃ပါးဟာမိဘတွေမှာရှိနေမယ်။သာသမိတွေကြတော့အရက်တော်ဖဲတိုက်ဖဲရိုက်ချက်တိုက်လောင်းကစားမျိုးစုံနဲ့မူယူတည်ပင်တောက်စားလေလွင့်ပြီးတော့နေကြမယ်ဆိုရင်မိဘကအနှစ်ရှိတယ်သာသမိကအကာအဲ့တော့အနှစ်ရှိတဲ့မိဘကိုအကာသားသမီးတွေခြံရံထားတဲ့အတွက်ဒီအိမ်တော်မျိုးဒီအနှစ်ရှိတဲ့တစ်ပင်ကြီးတစ်ပင်နှစ်ပင်ကိုအကာတစ်ပင်တွေခြံရံပေါက်နေတဲ့တောက်အုပ်ကြီးနဲ့တူပါတယ်တဲ့တိရိစီဟာဖြစ်နိုင်အောင်မလားဖြစ်ပါဘူးမဖြစ်နိုင်တော့ပါတဲ့ကဲဒါဆိုရင်နောက်တစ်ခုကြည့်ကြရအောင်အလုံးဆိုကြည့်လိုက်ကာရှိမိဘကာရှိမိဘနိတိဝညာနိတိဝညာသမိတာသမိတာခြံညာအိမ်ထောင်တစ်မျိုးတည်းခြံညာအိမ်ထောင်တစ်မျိုးတည်းကာရှိမိဘကာရှိမိဘနိတိဝညာနိတိဝညာသမိတာသမိတာခြံညာအိမ်ထောင်တစ်မျိုးတည်းကာရှိမိဘနိတိဝညာသမိတာခြံညာအိမ်တောင်တစ်မျိုးတည်းဆိုလိုက်ပါကာရှိမိဘနိတိဝညာသမိတာခြံညာအိမ်တောင်တစ်မျိုးတည်းဒုတိယအိမ်ကောင်းစုတစ်မျိုးကတောအုပ်ကြီးမှာဒုတိယတောအုပ်ကြီးနဲ့တွေ့ပါတယ်အလဲမှာပေါက်နေတဲ့တောဇိုတိပင်ကြီးပမာအင်မတန်ကြီးမားတဲ့တိပင်ကြီးတွေကအကာအတိဖြစ်နေတယ်အလဲပေါက်နေတဲ့တိပင်ကြီးတွေကပါတယ်အကာရင်ကြီးတဲ့ပဲအနေတရှာလို့မြတ်တဲ့အကာရင်ကြီးတက်တန်းကတော့ရင့်နေပါပြီကြီးနေပြီဒါကြောင့်အလဲမှာမမမပေါက်နေတာသို့တော့အကာပင်အတော့တဲ့ပါမလားမတဲ့ဘူးကဲသူ့ချံရံပေါက်နေတဲ့ပြစ်ပင်တွေကြတော့ဘာတွေလဲအနစ်ပင်တွေအကာပင်ကြီးကိုအနစ်ပင်တွေချံရံပေါက်နေတဲ့ဒုတိယတောအုပ်ပမာမိဘနှစ်ပါးကအကာအတိဖြစ်နေတယ်တဲ့အနေအတရှာမရအကာကြီးတဲ့ဖြစ်နေတယ်အဲ့ဒီအကာမိဘကိုအနှစ်အသက်ပြေဝတဲ့သာသမိတွေခြံရံထားတဲ့အိမ်တော်တစ်မျိုးရှိတယ်တဲ့ဒီအိမ်တော်မျိုးလည်းပဲမရှိဘူးလားရှိလားရှိတယ်မိဘနှစ်ပါးကဘာတဲ့လဲအကာအကာဆိုတော့အယက်သားဖဲရိုက်ကျဲတိုက်လောင်ကစားပွေရှုပ်အလုံးဘုသူစီမှာရှိမိဘတွေစီမှာဇမင်းတွေသာဖြူနေမဲ့ဆွဲတွေသာကျိုးနေမဲ့မျက်စိတွေမိုက်ခါတာထိုင်နေမဲ့အယက်ထိုင်သွားတဲ့လမ်းကတော့ဖြောင့်နေတော့မယ်တန်တန်မတ်
အဲ့ဒါတွားပြီးတော့တောက်မယ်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 ပြီးတော့ငူယူမယ်အိမ်မှာပြန်ပြီးတော့ရမ်းမယ်ရက်ွက်ထဲမှာလှည့်ပြီးတော့ရမ်းထွန်းမယ်မိဘကပါလေအကာကဲကောနာအဘုဒ္ဓကမ္မပရတရား၁၀ပါးတဲ့တို့တတ္တပௌစာကိုတို့အင်ရချွလွန်ဆိုတဲ့ကာယကံတွေချွလွန်ကြမယ်လိမ့်ပြောမယ်ခေါင်းတဲ့စကားတွေပြောမယ်နင်လားဟဲ့ငါလားဟဲ့ဆဲဆိုမယ်အယုတ်တအနတ်စကားတွေနဲ့ချိန်မောင်းချင်းချောက်မယ်အလဟဒစကားတွေကိုပြောဆိုမယ်မကောင်းတာတွေကြံစီနေမယ်အဲ့ဒါတွေလောက်ကနေတော့မိဘနှစ်ပါးကအကာရီတဲ့တက်တန်းကတော့ရင့်နေပြီပေါ့ဒီအိမ်မှာမိဘဖြစ်မှာတော့တို့အကြီးဆုံးအဲ့တော့တောတော်သိသိကြီးလို့ပဲအိမ်အလဲမှာတခါတည်းမမမမနဲ့ပြီးတော့ဘာအနဲ့သားမှမရှိအကာရီတဲ့သားသမီးတွေကြတော့လေဘာဖြစ်နေလဲအနစ်ပြေနေတာမိကောင်းဆွေကောင်းတွေနဲ့ပေါင်းသင်းပြီးတော့မိကောင်းဆွေကောင်းတွေရဲ့အဆုံးအမလိုက်ပြီးတော့ဖျားသွားအောင်ပဲကြောင်းတဲ့အောင်ပဲဒါနမှုလည်းလက်မနေသီလမှုလည်းလက်မနေသီလဆိုတဲ့ပဲဆောက်တည်လိုက်အောင်မဟဲ့ကျန်တဲ့နေ့တွေ၅ပါးသီလဥပုံတွေကြတော့၈ပါးသီလတို့ခိုင်းလို့ဆောက်တည်မယ်တရားဝါတွေကြုံရင်နားလိုက်အောင်မယ်တရားသခန်းတွေကြုံရင်အထုတ်လိုက်အောင်မယ်သာသမီတွေမှာကုသိုလ်ရေးဝါသနာပါလိုက်တာတစ်ခါတစ်ခါအိမ်ကနေသွားပြီးတရားလုပ်ပါများလို့မိဘတွေကညွန်ညင်မှတော့ဆိုရအဲ့ဒါနောက်ဒီတရားနဲ့ဝါသနာပါပြီးတော့ဒါနအနစ်သီလအနစ်ဘောင်နာအနစ်တွေကိုယူနေတယ်ဆိုရင်အနိအတာဘာတခုနဲ့ရှာမရတဲ့အကာမိဘကိုအနိအတာပြေဝတဲ့သာသမီတွေရှံရံနေတဲ့အိမ်တော်စုတို့ခေါ်ပါတယ်ဒီအိမ်တော်စုမျိုးလည်းပဲမရှိဘူးလားရှိပါတယ်ရှိတယ်ရှိတယ်ရှိတယ်ဦးဇင်းတို့လူလေးမျိုးထုတ်ပြအောင်မယ်ဒီအိမ်တော်စုရှိပုံကိုပြောမလို့အလုံးစုကြည့်လိုက်လူကြီးငယ်လူငယ်ကြီးလူကြီးကြီးလူငယ်ငယ်ကြပြန်ဆိုအေးဟုတ်ပြီလူခေါ်ရင်တန်းမကြီးလေးချက်ကတော်တော်လေးလူကြီးငယ်လူငယ်ကြီးလူကြီးကြီးလူငယ်ငယ်ဘာမှခက်တာမဟုတ်လူကြီးငယ်ဆိုတာအသက်ကြီးတဲ့အသိလိမ္မာဉာဏ်ပညာကြတော့ဘာဖြစ်သားသမီးလောက်ကိုအသိလိမ္မာဉာဏ်ပညာမရှိဘူးအတိတ်ရကတော့ကြီးပြီတဲ့အတိတ်နိုင်မှဉာဏ်ပညာကသာသမီလောက်ကိုမရှိဘူးသာသမီတွေကလည်းအနည်းသားနဲ့အကာတရားခွဲခြားတတ်တယ်အဲ့တော့ဒါနဆိုလည်းလက်မနေဘူးသီလဆိုလည်းပဲဟဲ့နေ့စဉ်နဲ့အလျောက်လုံးကျော်အောင်တောင်းတဲ့ဘုရားတော်ကြောင်းတဲ့ဥပုပ်ကရင်သီလတွေနဲ့တခါတခါသူတို့ကမိဘကိုဖြောင်းပြသေးတယ်အဖေတို့အမေတို့သားတို့သမီးတို့ဥပုပ်ဆောင်တွေချက်ချင်းတို့ဥပုပ်သွားယူပါအောင်အများမိဘတွေကတရားသွားနာကြတဲ့အများမိဘတွေကသွားပြီးတော့တရားထိုင်ကြတယ်ဒါနမှုတွေလောက်ကြတယ်ဆိုကိုမိဘလှုပ်စေချင်လိုက်တာမိဘဆိုတော့ပြောရလဲခဲ့အဲ့တော့ကျွန်တော်တို့ဥပုသ်ရှင်တွေချက်ချင်းလို့ပါကျမတို့ဥပုသ်ရှင်တွေချက်ချင်းလို့ပါလှုပ်စမ်းမအောင်သွားစမ်းမအောင်ဆိုမင်းတို့ကဆရာလားငါကဆရာလားမလုပ်တယ်လေပြန်ပြီးတော့မလုပ်ဘူးမင်းတို့ကသာသမီလားငါကသာသမီလားမင်းတို့ကဆရာလားငါကဆရာမင်းတို့ကအကြီးလားငါအကြီးလားမင်းတို့ကငါဆရာပြန်တော့ဟာတခါတော့သုံးနေတာပဲကျတော့ဟိုသာသမီကလက်မိုက်ကိုချပြီးတော့မပြောပြန်ဘူးအဲ့တော့ဘာသတင်းကြမင်းတို့အဖေတော့ဟေးဘယ်ဆိုင်မှာပါရှင်ဘယ်ဆိုင်ပါဆိုရင်ပြီးပါ့မလားအဲအဲ့လိုမျိုးဆိုတော့ဒါသမီးတွေကပါဖြစ်ရှက်တယ်အသိဉာဏ်ဉာဏ်ပညာကလေဩငါအရွယ်နဲ့ဓာကြီးမတင်းတယ်ဘူးလို့သူ့မှာထိနိုင်စွာရှိရလားမရှိဘူးအသက်ကတော့ကြီးတယ်အသိကတော့ငယ်နေတယ်ဘယ်လိုလူမျိုးလူကြီးငယ်တဲ့အပတုတယံပုရိသောပတိပတော်ဝစီရတိမန္တန်တိတတ္တဝတ္တန်တိပညာတတ္တနာဝတ္တတိတဲ့ဗုဒ္ဓဒေသနာတော်နဲ့ကြည့်လိုက်တော့အပတုတယံပုရိသောပတိပတ္တော်ဝစီရတိအကြအမြံဘုဒ္ဓအပိအလိမ္မဉာဏ်ပညာဘာမှမရှိတဲ့ပုဂ္ဂိုလ်ဒီနွားကြီးအသက်ရှည်တာနဲ့တူတယ်တဲ့ကဲအတိလိမ္မာဉာဏ်ပညာဘုဒ္ဓဘာတခုမှမဆူဆောင်းမိပဲနဲ့အနေအတဘာမှရှာမရအကာအတိပြည့်နေတဲ့ပုဂ္ဂိုလ်ဒီအသက်ရှင်နေတယ်ဆိုတာဘာကြီးနဲ့တူတယ်နွားကြီးနဲ့တူတယ်တဲ့ပလီပတ်တော်ဝစီရတိနွားလာကြီးအသက်ရှင်တယ်လို့ပဲတဲ့မန္တန်ဤတတဝတ္တန်တိပညာတတနာဝတ္တတိအသားတွေကတော့တိုးလိုက်တာမြက်တွေစာကောက်ရိုးတွေစာပြီးတော့တခါတည်းဝပြီးနေတာပဲခွဲမှုရည်တွေတောက်ပြီးတော့အသားကိုတစ်ထွက်နေတာပဲအတိတ်ကတော့တိုးရလားအဲ့နွားကြီးတိတ်တာ၃မျိုးပဲရှိတယ်စာမဲအိမ်မဲပြောမဲဘယ်နှမျိုးတဲ့သုံးမျိုးစားမအိမ်မပြောမစားမအိမ်မပြောမဆိုတဲ့သုံးမျိုးပဲသိတယ်ဒီထက်အတိကမတိုးတော့ဘူးအသားကတော့ဘာဖြစ်လဲတိုးတယ်အသားကတိုးအတိမတိုးဘူးဆိုလို့ရှိရင်ဘာနဲ့တူဘဒူနိုင်ခိုင်းတာမြတ်စွာဘုရားနိုင်ခိုင်းတာနော်အဲဦးသိပြောတာမဟုတ်ပါဘူးဒါပါဠိတော်မှာလာတဲ့အတိုင်းရွတ်ပြတာပါပဲဆိုတော့ဒါကတော့အသက်ကြီးပြီးတော့အတိကမလိုက်နိုင်ဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်မတူလားတူနေလားတူနေတဲ့လူကြီး
ငဲတဲ့အသက်ကြီးပြီးတော့အတိလိမ္မာညာဉာဏ်ညာကငဲနေတယ်သာသမီတွေခေါင်းမဖော်ရတဲ့ပုဂ္ဂိုလ်ဟောတချို့တချို့ဆိုသမီးလေးတွေကအသက်ရွယ်ရလို့အပြိုဖြစ်နေပြီးဆက်တတ်တဲ့အရွယ်မိဘကတော့ဘယ်နေရာဘာဖြစ်လို့ဘယ်နေရာဘာဖြစ်လို့ဘသူကတွဲထူခဲ့ရပြန်ပြီးအဲအိကသမီးပဲလည်းပဲတခါတည်းအံပတ်ကျုံးရတာနဲ့ကိုမဆုံးတော့ဘူးဆိုတဲ့ပုဂ္ဂိုလ်မျိုးအဲ့ဒါမျိုးဒီလူကြီးငယ်တဲ့နောက်တခါဒုတိယလူမျိုးကပါတဲ့လူငယ်ကြီးတဲ့လူကတော့အသက်ရွယ်ငယ်ပါတို့တော်လည်းပဲအတိလိမ္မာဉာဏ်ဉာဏ်ကလူကြီးလေးပမာချင်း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 နိုင်နိုင်ချင်းချင်းနဲ့ဒီလိုမျိုးလို့ငါပြိပငါမိသားစုအခုံတိတ်ခါရောက်ကြလိမ့်မယ်တော်ပြီမလုပ်ဘူးမလုပ်ဘူးရှောင်တော့မှလူသားငယ်တဲ့အတိလိမ္မာဉာဏ်ဉာဏ်မကြည့်ဘူးလားအဲဒီလုပ်ငန်းတွေကတော့ဟေးတမလွန်တန်တရာငါအတွက်ကောင်းကျိုးဘာမှမပေးဘူးအပယ်ရိတ်ခါကြည့်တာနဲ့အတူတူပဲရှောင်မှရှောင်မှအလင်လာတော့အလုပ်တွေမလုပ်တော့ဘူးဆိုပြီးတော့အတိလိမ္မာဉာဏ်ဉာဏ်ကြည့်ပြီးတော့အသက်ငယ်ပေမဲ့လို့လူကြီးလေးပမာဣန္ဒြေရစွာနေနိုင်တိုင်းနိုင်ပြီးတော့မိသားစုကိုစံပြဖြစ်အောင်လုပ်ပေးနိုင်တဲ့ပုဂ္ဂိုလ်သည်ဘယ်လိုပုဂ္ဂိုလ်လူငယ်ကြီးမတခါကြီးကြောက်ကပြောတယ်အရှင်ဘုရားတဲ့ဆိုင်မဆိုင်ရှိတဲ့တူတို့အိမ်ရှိမှတခါအရက်ဆိုင်နဲ့တခါလက်ဖေးဆိုင်နဲ့မိုးရွာလို့ရှိရင်တဲ့ပေါင်လယ်လောက်ရောက်တယ်တဲ့ရေရတဲ့ပဲမြုပ်တာအဲဟိုဘကိုးကတခါကြီးကပြောတာပေါင်လယ်လောက်ရောက်တယ်တဲ့မြုပ်တာအဲ့တော့လေမိုးရွာရင်ပေါင်လယ်လောက်ရေကရောက်အဲ့လည်းပဲအတိုင်းမှာတောင်းတဲ့လူတရားအောင်မှမရှိဘူးအဲဟိုထိုင်ကြတော့ပြတယ်ဖဏလေးခါကြထုတ်ပြီးပလောက်ပလောက်ဆိုရောက်လာအေးအေးစဉ်းစားကြည့်တယ်လူတွေအဲ့လိုတွေဖြစ်နေတာမများဘူးလားများလားများနေတယ်ဦးသက်တငယ်ချင်းတစ်ပါးကပြောဘူးတယ်ဦးသက်ကတခါတခါအဲ့လိုပြုတ်ပြင်းနေတရားတွေဟောချင်တယ်ဟောလည်းပဲမရရအောင်ဇွတ်တိုးပြီးတော့ဟောမိတယ်အဲ့တော့သူကဘာပြောတယ်မင်းကမြည်ရီကိုလက်နဲ့တားတယ်လို့ဖြစ်နေပြီတဲ့မြည်ရီကိုလက်နဲ့တားလို့ရပါမလားဒါမြင်လက်ခုတ်တက်တဲ့ကရေလေးတော့မကြံဘူးလားကြံပါအေးအဲ့တော့လက်ခုတ်တက်တဲ့ကရေလေးပဲကြံကြံထုတ်ပြီးတော့ဘာလို့ရတာတားရတာပဲဟောရတာပဲတဲ့မဟောရင်သိပါမလားမသိဘူးမသိရင်မကျင့်နိုင်ဘူးဒါပဲဒါကြောင့်လက်ခုတ်တက်တဲ့ကရေလေးပဲကြံကြံဟဲ့ကြံတဲ့လူမကြိုက်ခြင်းလေလူတယောက်ကြိုက်လို့နိုင်လာတယ်ဆိုရင်ငါ့အတွက်ဓမ္မတဏ္ဍာကုတို့ရတယ်ဆိုပြီးတော့ခင့်ရေပြီးကြောင်းကြောင်းမြန်လန်ပြီးတော့ဟောပြတာတဲ့ကဲဒီတော့ထားလိုက်ပါအောင်ဒါဒုတိယလူတစ်မျိုးတတိယလူကြတော့ပါတဲ့လူကြီးကြီးအသက်လည်းကြီးတယ်အသိလည်းကြီးတယ်သိလိမ့်မှညာညာလည်းရှိအသက်ကလည်းကြီးအဲ့လိုပုဂ္ဂိုလ်ကျတော့ယမီယပအသတိချင်းပေါ့တကယ့်ကိုထီထီမှမှပုဂ္ဂိုလ်အများအားကိုးတရားပုဂ္ဂိုလ်ကြီးလူလည်းကြီးအသက်လည်းကြီးဉာဏ်လည်းကြီးအဲ့လိုပုဂ္ဂိုလ်မျိုးလူကြီးကြီးတဲ့နောက်လူငယ်ငယ်တဲ့လူငယ်ငယ်ဆိုတာကလူလည်းငယ်တယ်အသိလည်းငယ်တယ်အဲ့လိုပုဂ္ဂိုလ်တွေလည်းမရှိဘူးလားအေးအဲ့တော့လူလေးမျိုးရှိတာဒုတိယအိမ်ကောင်းစုမှာမိဘနှစ်ပါးကအကာသားသမီးတွေကအနှစ်ဆိုတော့ဒီမိဘဒီဘယ်လိုမိဘလူကြီးငယ်မိဘအသားပဲတိုးတယ်ဘာမတိုးဘူးလဲအသိမတိုးအသိမတိုးဆိုတော့သားသမီးတွေကဘလောက်ပဲဘာသာတရားကိုင်းဆိုင်လုပ်နေနေကိုပြောအပ်ဆိုရမယ်မိဘကအမြဲတမ်းအိမ်ကမ်းမှာမူးနေတယ်ရံကားနေတယ်သားတွေသမီးတွေစိတ်ဆင်းအောင်လုပ်နေတယ်ကိုယ်တော်ကောင်းမှုတွေနောက်ရှက်နေတယ်ဆိုရင်ဒီမိသားစုကျက်တည်ရှိပါအောင်မလားရှိပါဘူးအဲ့တော့ကျက်တည်ရှိတဲ့အိမ်တော်စုသေးသေးဟာဖြစ်ဖို့ဆိုတာမိဘမပိုင်ဖြစ်ပါမလားရှိပါအဲနောက်ဆုံးမှဦးဇေလို့မိဘနဲ့ပတ်သက်လို့နည်းနည်းလေးမိဘအရေးကြီးပုံလေးကိုပြောပြပါအောင်မယ်ကဲဒါကဒုတိယအိမ်တော်စုတစုတဲ့တတိယအိမ်တော်စုတစုကြည့်ကြရအောင်ဆိုကြရအောင်ကာရှိမိဘကာရှိမိဘကာပြေဝညာကာပြေဝညာသမိတာသမိတာဈာညာအိမ်တော်တမျိုးဒီဈာညာအိမ်တော်တမျိုးဒီကာရှိမိဘကာရှိမိဘကာပြေဝညာကာပြေဝညာသမိတာသမိတာဈာညာအိမ်တော်တမျိုးဒီကာရှိမိဘကာပြေဝညာသမိတာဈာညာအိမ်ကြောင့်တမျိုးဒီဆိုလိုက်ပါကာရှိမိဘတတိယအိမ်ကောင်စုကတော့တတိယတော်အုပ်ကြီးပမာအလဲကပေါ့နေတဲ့တော်စုတည်တည်ကြီးကလည်းဘာတွေလဲအကာတွေသူ့ကိုချမ်းချမ်းပေါ့နေတဲ့တည်တည်တွေကလည်း
အကာရေအကာတစ်ပင်ကိုအကာတစ်ပင်နဲ့ခြံရံပြီးတော့ပေါက်လို့တဲ့တောအုပ်ကြီးပမာမိဘနှစ်ပါးကလည်းအနေသဘာတရားမှမရှိအကာအတိသာသမီတွေကလည်းပဲအနေသဘာတရားမှမရှိအကာအတိမိဘအကာသာသမီအကာဆိုတဲ့အကာရေစုနေတဲ့အိမ်တော်စုမျိုးလည်းပဲရှိတယ်တဲ့မရှိဘူးလားရှိတာရှိတယ်မိဘကစပြီးချွတ်ရဲမှတော့သာသမီကလည်းထုခဲကောင်းတာပေါ့မလွယ်ဘူးနော်ခန္ဓာဒုတိယအိမ်တော်စုမျိုးတို့သာသမီကမိကောင်းချွတ်ကောင်းနေနဲ့ပေါင်းတင်မိပြီးတော့ဖရသွားကြောင်းတဲ့ကောင်းမှုတွေနဲ့သိစိတ်တတ်တဲ့မြင့်မားမှသာနေအဲ့ဒါမိဘတော်နည်းနည်းပါးပါးဖြောင်းပြလို့ရနိုင်တယ်နေမလို့ကတော့ခေါင်းဆောင်မိဘကတွားမှတော့သာသမီနဲ့တွားရောပဲဒါကြောင့်အကအတိခြင်းနေတဲ့မိဘနှစ်ပါးကိုအကအတိသာသမီတွေကခြံခြံထားတဲ့တတ္တယအိမ်တော်စုမျိုးဒီလောကမှာရှိပါတယ်လို့မြတ်စွာဘုရားကဟောကြားတယ်။ဥဒ္ဒေတော်တရားကမာတွေလက်လောကခြင်းနေတာတွေ့ကြမှာပဲအဲ့ဒီလိုမိသားစုတွေမိဘနှစ်ပါးကလည်းအကပဲအာမအနေသားမရှိဘူးလောက်ခြင်းရလောက်ဒုတိယမျိုးစုံနဲ့ပြောလို့သာသမီတွေကလည်းအကပဲဒုတိယမျိုးစုံနဲ့ပြောလို့အကုတ္တဂေဟာတဲ့ဘယ်တော့မှတိရိဂေဟာမဖြစ်နိုင်ဘူးအကုတ္တဂေဟာပဲဖြစ်မယ်အဲ့ဒီလိုအိမ်တော်သူမျိုးလည်းရှိတယ်တဲ့ကဲနောက်တစ်ခါသဒ္ဒုတ်အိမ်တော်သူကတမျိုးအားလုံးဆိုကြအောင်နေရှိမိဘနေပြေဝညာသမိတာခြံညာအိမ်တော်တမျိုးဒီနေရှိမိဘနေပြေဝညာသမိတာခြံညာအိမ်တော်တမျိုးဒီနေရှိမိဘနေပြေဝညာသမိတာခြံညာအိမ်တော်တမျိုးဒီဆိုလိုက်ပါနေရှိမိဘနေပြေဝညာသမိတာခြံညာအိမ်တော်တမျိုးဒီသဒ္ဒုတ်အိမ်တော်မျိုးကမိဘနှစ်ပါးကလည်းအနေအသားပြေဝနေတယ်။ဒါနမှုလည်းလက်မလဲသီလဆိုလည်းစွန့်မြဲတယ်။ဘာဝနာတရားကိုလည်းအခက်ကနာကြလို့ရှိပွားတယ်။အဲဒီလိုမိဘနှစ်ပါးကအနေအသားပြည့်တယ်လို့သာသမီတွေကလည်းမိဘအတုကိုလိုက်ပြီးတော့ဒါနမှုလည်းလက်မလဲသီလမှုလည်းပဲလုံးချောင်းအောင်စောင့်သိလို့ဘာဝနာမှုတွေလည်းပဲအချိန်ရရတယ်လို့ရှုကြပွားကြနာကြကြတယ်။အဲဒီလိုအိမ်တော်သူမျိုးကိုတော့အနစ်ရှိတဲ့မိဘကိုအနစ်ရှိတဲ့သာသမီတွေခြံရံထားတယ်အိမ်တော်သူတို့ခေါ်တယ်တဲ့ဒီအိမ်တော်သူမျိုးကိုတော့ဦးဇင်းတို့တရားဓမ္မတွေသီရိဂေဟာလို့ခေါ်ပါတယ်ကျက်တည်းမရှိဘူးလားကျက်တည်းရှိတဲ့အိမ်တော်သူပါတဲ့ဒါအဲ့တော့မိဘနှစ်ပါးကလည်းအနှစ်အသက်ဒါနသီလဘာဝနာတွေကိုရအောင်ယူတတ်တယ်အကာဖြစ်တဲ့ဒုတိယလုပ်ငန်းတွေအကုသလသမ္ပပဒတရားတွေအကုန်လုံးရှောင်လို့သာသမီတွေကလည်းပဲမိဘအတုလိုက်ပြီးတော့ဒါနသီလဘာဝနာဆိုတဲ့အနှစ်သားတွေရအောင်ယူအကာလို့ခေါ်တဲ့အကုသိုလ်ဒုစရိုက်တရားတွေကိုရှောင်လို့အဲ့ဒီလိုဆိုလို့ရှိရင်ဒီအိမ်တော်ပြီးသီရိဒေဟာတဲ့သောပရိသတ်တွေအဲ့ဒီသီရိဒေဟာလေးမြတ်စွာဘုရားလက်ထက်ကမှန်းမြောပြီးကြည့်လိုက်အနာတပိန်ကတိတို့မိသားစုဘုဒ္ဓမိသားစုတဲ့အဲအနာတပိန်တဲ့တို့မိသားစုသောပရိသတ်တွေအားလုံးကြားဘူးနေတဲ့အနာတပိန်တဲ့အရင်ဆုံးဗုဒ္ဓနဲ့သူနဲ့တွေ့ဗုဒ္ဓနဲ့သူနဲ့လည်းတွေ့လိုက်ရောဗုဒ္ဓဟောကြားတဲ့တရားကိုနားပြီးတော့သောတာပန်တရားကြီးဖြစ်သွားဟုတ်ပြီဒီလောက်အမြတ်ယရနာတို့မျိုးတို့ရမှမရှိသေးဘူးဟဲ့ဗုဒ္ဓကိုတို့မျိုးတို့ရရအောင်လို့ပင့်မယ်တနေ့လုံးကအာခိုးထိုက်တဲ့ပုဂ္ဂိုလ်ကြီးဘာဖြစ်လို့လဲသူတို့တာဝတိမှလေယရနာသုံးပါးထောင်းကားအောင်လို့ဒီတရေဒီစတင်ခဲ့တာဗုဒ္ဓကိုတွားပြီးတော့ဘုန်းတရားတွေနာတရားနဲ့သိရောဒီတရားတို့တို့ရတို့ရတို့နေသူနေသားတွေနာကြမ်းရင်တော့ကောင်းပါပဲတို့နေသူနေသားတွေယဉ်ကျေးမှုတွေတရားတွေရနိုင်မယ်ဟဲ့တို့နေသူနေသားတွေသစ္စာလေးပါအမြတ်တရားတွေကိုသိကြနိုင်မယ်ဟဲ့တကယ့်ကိုပဲနေအတွက်စံပြပုဂ္ဂိုလ်ဦးဇင်းတို့တရားဓမ္မတွေ
ထုံးသားအောင်ကြိုးစားတယ်ဆရာဘွဲတွေဆရာတခန့်တွေဖြစ်မြောက်အောင်လုပ်ကြတယ်ဆိုတာအဲ့ဒါနဲ့တည်းနဲ့မြို့တစ်မြို့ရဲ့ရွာတစ်ရွာရဲ့စံပြပုဂ္ဂိုလ်တွေလို့ခေါ်တယ်အခုအနာတပိန်တစ်သေးကြီးလို့ပေါ့အဲ့ဒီအချိန်သူတို့မြို့သူတို့ရွာသာဝတိမြို့ကြီးမှာဘုရားယရဏတရားယရဏသံဃာယရဏမရှိသေးဘူးအဲ့တော့ဒုညေတူနေသားတွေလည်းနားရအောင်ဟဲ့ပူရအောင်ဟဲ့သာဝတိတရားတွေတိုးပွားအောင်ဟဲ့သစ္စာလေးပါးတရားတွေသိအောင်ဟဲ့ဆိုတဲ့စိတ်ထားနဲ့ကျန်လာခဲ့ပြီးတော့ဘုရားကိုတခါတည်းသင်ခဲ့တယ်ကြောက်ထောက်ဖို့နေရာတွေရှာပြီးတော့သင်ခဲ့ကြောင်းနေပြီးရောဘုရားပြင်ပြီးတော့ရေစက်သုံးချလူအဲ့ဒီလိုနဲ့လူပြီးရောတခါတည်းသူ့ကိုယ်တိုင်ခေါင်းဆောင်ကဒါနမှုလည်းလက်မနေပါသီလတွေလည်းလုံအောင်ထိုင်တယ်ဘာဝနာတရားတွေလည်းနာကြတယ်ဆိုတော့သူ့နောက်ကမိသားစုကလည်းတခါတည်းအုံလိုက်ကျင်းလိုက်ခဲပြီးတော့လိုက်လာတာဇနီးပဲပုံရလက္ခဏာဒေဝီယာနဲ့ကုတို့တရားတွေနဲ့ပြောလို့သားတွေသမီးတွေကလည်းကုတို့နဲ့ရှိလိုက်ပေါ့သမီးကြီးတို့သမီးငယ်တို့သမီးကြီးစုမဟာတုပ္ပတာဆိုရင်ပကဒကံဖြစ်နေပြီသမီးငယ်လေးသုဒ္ဓတုပ္ပတာကသောတာပန်မိဘရဲ့ခေါင်းဆောင်မှုကောင်းတဲ့အတွက်သားသမီးတွေလိုက်ပြီးတော့အနှစ်သားတွေပြည့်ဝနေတာသားတယောက်ခေါ်ရတာကိုဆုံးမဖို့ကြည့်လိုက်အောင်သုသာမဟာကာလခေါ်ဝလိုက်တာမိဘစကားနားမထောင်ကောင်းမှုဆိုရင်ရှောင်းနေသေးပဲသူကအဲ့ဒီလိုနေနေတဲ့သားသမီးကိုအေးငါတို့သောတာပန်အရိယာပုဂ္ဂိုလ်ကြောက်ရဲ့သားဒီလိုဖြစ်နေတာတော့မသိတော့ဘူးငါသားကိုတော့ဥပဒေနဲ့ဆုံးမအောင်ပါပဲဆိုပြီးတော့လေတထေကြီးကငါသားနဲ့ဖះသွားကြောင်းတက်กว่าပြန်လာလို့ရှိရင်အကပြတစ်ထောင်ရပတ်ခံလို့ကျတော့သားကဖះသွားရတော့ဖះကြောင်းတော့ကိုသွားမဥပုသ္စဒါပေမဲ့သူကဝါသနာမပါတဲ့ပုဂ္ဂိုလ်ဆိုတော့မလုပ်ပလင်အောက်တော်ရကနေအိတ်ပြီးတော့ပြန်သွားရောအိမ်ညာရောက်တော့အမူယာမပြောင်းအချိုးမပြောင်းဆိုတော့ဖះကြီးကသိတယ်နောက်တစ်ခါတထေကြီးကငါသားတော့ဟိုမှာအိတ်ပြန်လာတာနေမှာဒါပေမဲ့ကြောင်းသွားပေါ်ရမနေဘူးပဲဖះကမမှန်ဘူးတော်ရင်တော်ပြီးဆုံးတဲ့မမှန်ဘူးနောက်တည့်ရကျတော့မိဘကနိပရိယနဲ့သာသမီကိုဆုံးမနေတာနောက်တည့်ရကျတော့ဘာသာလဲငါသားเจ้าကဘုရားတရားတော်ကိုတပုတ်တော့ရအောင်သင်ခဲ့တယ်မှာအဲ့တပုတ်တော့ရလို့ရှင်တော့မင်းကိုလေအတပြားတစ်ထောင်ထပ်ပြီးတော့ပေးအောင်မယ်ဖေကြီးအတပြားနဲ့ဆွဲဘာသာရေးနယ်တဲ့ကိုတာလေးစိတ်ရောက်အောင်ဆိုပြီးတော့တခါတည်းမရရအောင်နီးလို့တော့လည်းဆွဲတာနောက်ဆုံးတော့အဲ့ဒီအတပြားနဲ့ဆွဲတော့တာလေးကပါတယ်ပေါ့နောက်တနေ့ဥပုံနေ့ကျောင်းသွားပြန်ရောကျောင်းသွားတော့ဒီတခါတော့တကားသာရမှာအပြန်တက်တထောင်ရမှာဆိုတော့ဘုရားဟောတဲ့တရားကိုအသေးချာစမ်းနာမရတော့မယ်ဒါမှမှတ်မိမှာမှတ်မိမှာအဖေကိုပြန်ရုပ်ပြနိုင်တယ်အဖေကိုပြန်ရုပ်ပြနိုင်လို့ရှိရင်အတပြားတထောင်ရမှာအတပြားလိုညင်းတဲ့စိတ်ကလေးနဲ့နားလိုက်တာနားလိုက်တာဘုရားကလည်းသိတော့မမှတ်မိအောင်လို့တမင့်ကိုတကိုးနဲ့လှုပ်ထားမှတ်လေဝေးလေမှတ်လေဝေးလေနောက်ဆုံးတော့တရားတွေကိုသူ့စိတ်ကလေးနှိမ့်ချသွားသောသောကလည်းစိတ်ကြရကတော့အတပြားလိုချင်လို့လိုက်မှတ်နေတာအခုအတပြားလိုချင်လို့မှတ်တာမဟုတ်တော့ဘူးတရားကမှတ်မနိုင်တော့အောင်ကိုလည်နေတဲ့အတွက်တမင်တကာကိုလုံလားတဲ့စိတ်နဲ့မှတ်ချင်လာပြီအဲ့ဒီအချိန်လေးကြကမှာဘုရားကလေဒေသနာတော်ဟောချလိုက်တာအနာတဘိတိရဲ့တာကြီးတခါတည်းသူလည်းတရားဝတ်ပြီးသောတာပန်ဖြစ်နောက်နေ့မနေ့အိမ်လည်းပြန်သွားရောမြတ်စွာဘုရားကဆုံးဖို့ပေးကြလားဘုရားရှိမှပတ်ထံပေးမှရှက်လိုက်တာငါအဖေဘုရားရှိမှမြတ်ပတ်ထံပေးရင်တော့ဒုက္ခသက်ဆိုင်လို့ကျင်လို့ဥပုသ်ဆောင်တယ်ဘုရားပြေးသွားရင်တော့ဒုက္ခပဲသောတပန်ဖြစ်သွားပြီဆိုတော့ရှက်တတ်သွားပြီအဲ့တော့ဦးဇင်းတို့တရားတော်မှာစဉ်းစားကြည့်ပေါ့အနာတပိန်တစ်သေးကြီးသောတာသမီးဆုံးမနေတာမိဘသားသောတပန်တကားကြီးဖြစ်နေပါကြတဲ့သာသမီးကဆိုးဝါးတောင်းပြနေတာမသိတော့ဘူးကျောင်းမသွားကျင်လာသွားကျင်အောင်အတပြားနဲ့ဆွဲတယ်ကျောင်းသွားပြီးတော့တရားမနာခဲ့တယ်မမှန်ဘူးသားကိုချောက်မှောက်ပြီးတော့နောက်တစ်ချိန်တရားနာဟိုစင်းတို့တခါတခါမိဘတွေကသားသမီးကိုအဲ့ဒီလိုကြီးတဲ့ဆုံးမသိရင်ဆုံးမရတဲ့ငါသားကြောင်းသွားဘုရားတော်တမတော်တွေဆက်နေပြီးတော့တရားလင်္ကာလေးတစ်ပုတ်တစ်ပုတ်တော့ရအောင်သင်တယ်အဲ့ဒါမဟုတ်ဘူးဘယ်တော့ပြေးမယ်သတိပြန်ဒါသားသမီးကိုမိဘတွေကအတပြားနဲ့ထားရောက်ပြီးတော့ပဲဖြစ်ဖြစ်ဘာသာရေးဝါဒနာမပါပတ်အောင်လို့ဆွဲပေးရအခုနာရဝေတရေကြီးအဲ့လိုဆွဲလိုက်တော့ဟောသားတဲ့သောတာပန်ဖြစ်သွားသမီးတွေအတဲ့သောတာပန်တို့တက္ကဒါကန်တို့မိဘကြီးနှစ်ပါးကလည်းသောတာပန်ဘလောက်တောင်သူဘာသာရေးတရားကိုလေတိုင်လုံးတမိသားစုလုံးရအောင်စီရင်ထားလဲဆိုရင်ဥပုံနဲ့ဥပုံနဲ့တွေမှာသူ့အိမ်မှာရှိတဲ့မိသားစုတွေမဟုတ်ဘူးအလောက်သမားတွေကျွန်းနေအကုန်လုံးဥပုံဆောင်ရတာအနာတပိန်တဲ့အိမ်မှာဥပုံနဲ့ဆိုလို့ရှိရင်တိုင်နေတာပဲအလောက်လောက်တဲ့အမှန်ကိုမကြရဘူးဒါဖြင့်ဥပုံနဲ့ကျတော့ဘယ်သူတွေဥပုံဆောင်လဲဆိုတော့အလောက်သမားတွေကျွန်းနေသူ့မိသားစုအကုန်လုံးနဲ့အလောက်သမားတွေကျွန်းနေအဲ့ဒီလောက်သမားတွေကျွန်းနေကလည်းပဲပြိတတ်တဲ့လူအသာထားအောင်နှုတ်ဆိုခလေးတော်မရှောင်ပါဘူးတဲ့နှုတ်ဆိုခလေးနဲ့ဥပုံနဲ့ဥပုံယူရတာပဲလိုက်လည်းမဆိုတတ်ဘူးနားလည်းမလဲဘူးဒါပေမဲ့လို့အဲ့ဒီခလေးဥပုံနဲ့မှာညံ့နေတာမစားဘူးနှုတ်သာလို့ရှိရင်စတုမလူလေးခွန့်ထည့်တွင်းနှုတ်သာရဲ့စတုမလူလေးခွန့်ထည့်တွင်းကျန်တာတော့ဒီမိဘတွေကပြောမှာပေါ့ငါတာငါတမီးနေတော့ငယ်ငယ်တုန်းကလေဥပုံဆောင်ရတယ်အထေကြီးအိမ်မှာ
မင်းတို့ဥပ္ပောက်ဆောင်တယ်နင်တို့မဆိုတတ်သေးပေမဲ့လို့ညနေစာမစားဘူးနင်တို့ငိုလို့ရှိရင်သတို့လူလေးတွေခွန့်ကြွေးရတယ်မိဘတွေကပြောတော့တာသမီးတွေမှလည်းဩတို့ကငငယ်လေးတွေကဥပ္ပောက်ဒီလာရခဲ့ပါလားတရားသိကလေးတွေနဲ့တိမ်ွက်သွားပြီးတော့ဘာသာတရားခံကိုင်းဆိုင်သွားနိုင်တယ်တဲ့ဒါကြောင့်တထေးကြီးကအရင်ဆုံးသူ့ကိုယ်တိုင်တရားသိအောင်လုပ်တယ်ပြီးပြီးတော့အဲ့ဒီတရားအသိတွေကိုမျှဝေခံစားသိခြင်းလို့သာဝတိကိုဖျားရအောင်ပြင်ခဲ့တယ်ရောက်လာပြီးတော့တနေ့လုံးဘာသာတရားကိုင်းဆိုင်ကြတယ်လို့သူ့မိသားစုကိုလည်းစံပြမိသားစုကြောင့်သူကပြုပြင်ခဲ့တယ်သူ့ကိုယ်တိုင်သောတာပန်တရားကြီးဇနီးတဲ့တမိငယ်တွေသမီးကြီးတွေကလည်းပဲအဖေအတုလိုက်ပြီးတော့တရားနာတယ်တရားအထုတ်တယ်အဲ့တော့သမီးကြီးကတက္ကဒါကံသမီးငယ်ကသောတာပန်ဘာသာတရားကိုင်းဆိုင်လိုက်တာအဲ့ဒီမှာအလူဒါနဆိုရင်သမီးကြီးနဲ့သမီးငယ်တယောက်တည်းဆွဲပေးလိုက်ဘယ်သူကစိတ်မချတဲ့လူမရှိဘူးကိုတို့ရဲ့အာလုံးစိတ်ချအဲ့သားကြီးကတော့လေလွင်လို့လေလွင်နေတဲ့သားကိုလည်းပဲအဲ့ဒါပတ်စံနဲ့ဖြားချောင်းပြီးတော့နောက်ဆုံးသောတာပန်ဖြစ်အောင်ဆုံးမနိုင်ခဲ့တယ်ဆိုတော့စိတ်အနှလုံးအရိယာဖြစ်ပြီဆိုတော့ဒီမိသားစုဟာစက်တရေမရှိဘူးလားရှိလားရှိပြီသူတို့အိမ်ဒီဘယ်လိုအိမ်လဲသီရိဒီဟာကဲဒီတော့ဒုပရိသတ်တွေလည်းအိမ်ပြန်ကိုအိမ်ကိုဘယ်လိုစားလေးတက်လဲသီရိဒီဟာသီရိကရတက်မယ်ဆိုရင်အခုဒီနေ့ကိုကြည့်လိုက်ရင်တော့တရားနာလာကြတဲ့ဒုဒကရကမတွေကတော့အနှစ်အသားတွေရအောင်ယူထားတာဆိုတော့ကျန်တဲ့မင်္ဂလာရှိနေပြီကိုရှိတဲ့တော့ကိုမိသားစုကိုလည်းရှိအောင်မလုပ်ပြရပြုပြင်ပေးရမယ်စီယုံပေးရမယ်ဟေးသူတို့ငါတို့ပြောလို့မှမရတာမတက်နိုင်ပါဘူးလို့ပြစ်မှထားလက်မရရအောင်ဘာသာတရားနဲ့စီယုံဘာသာရေးကိုစိတ်မပိုင်ရင်ပတ်စံနဲ့ပြည့်ပြည့်စီယုံပြီးတော့သာသမီတွေကိုခုနာတပိတ်တရေကြီးဆွဲသလိုပေါ့ကိုတို့ကြီးပဲမရောက်ရအောင်မရောက်ရအောင်အဲ့လိုစီယုံပေးရင်စီယုံပေးနေတကြီးချင်းနဲ့တရားအသိလေးတွေဝင်သွားတော့ပတ်စံလိုချင်လို့မဟုတ်တော့ဘူးသူ့ကိုယ်တိုင်ကိုကတရားသိသွားတာအဲ့ဒီအချိန်ကျတော့မိဘနှစ်ပါးကလည်းအနေသားပြည့်သာသမီတွေကလည်းအနေသားပြည့်ဆိုတော့အနှစ်ရှိတဲ့မိဘနှစ်ပါးကိုအနှစ်ရှိတဲ့ပြည့်ပင်လေးအနည်းရှိတဲ့သာသမီတွေခြံရံပေါက်နေတဲ့တဒုဋ္ဌတော်ကြီးနဲ့တူတဲ့သီရိဒေဟာမိသားစုဖြစ်သွားပြီတဲ့ဒီတော့ဦးဇင်းတော်တရားဓမ္မပေါက်သူတော်ကောင်းတွေကလည်းပဲမိမိတို့မိသားစုကိုဘယ်လိုဖြစ်အောင်ပြုပြင်ရမလဲသီရိဒေဟာကျက်တရေရှိတဲ့အိမ်တော်စုဖြစ်အောင်အဲ့ဒီလိုနတ်တပိတ်တည်းကြီးတို့ကဲ့သို့ဦးဆောင်မိဘများကတိဌာနပိလဘောင်းနာလုပ်ငန်းတွေစပြီးတော့မိမိရဲ့မိသားစုအကောင်တော့စိတ်မပါပန်းအောင်ညီညွတ်ဆုံးနဲ့စီဆောင်ဆွဲဆောင်လို့စီယုံလို့စိတ်တွင်းလို့ဒါနတိလဘာဝနာဆိုတဲ့အနည်းအသားတွေနဲ့ကုသိုလ်ရေးနဲ့မှရှင်းလင်းပြီးတော့ဒုသရိုက်တရားတွေကိုပယ်ခွာကသီရိဒေဟာမိသားစုဖြစ်နိုင်ကြပါစေလို့ဦးဇင်းတို့ကလည်းပတ်နာစုပြုပါတယ်။အဲဒီသီရိဒေဟာမိသားစုဖြစ်နိုင်ကြပြီလေ။အနာတပင်တစ်ထည့်မိသားစုဟာအရိယာတွေဖြစ်ပြီးတော့အပေပေါင်းပြီးဒုက္ကဋိတယောက်မှမတွားရဘူးလို့ပဲဒုဒကရကမပေါင်းတော်ကောင်းတို့ရဲ့သီရိဒေဟာမိသားစုညာလည်းပဲအပေတကားတွေစိတ်ကနိဗ္ဗာန်တကားပွင့်ပြီးတော့လင်းမြန်စွာရနိုင်ကြပါစေ။လို့ပัฒနာသူပြင်းနဲ့တရားမိကုံချုပ်ကြရအောင်ဒေတိတော်မေယံဓမ္မောဗုဒ္ဓေနဟိသာပါတိတောဒေနာတဘေဒုက္ခယံဒုသနာဣဋ္ဌသမင်ကိနောဗုဒ္ဓေနရံတသုတယံဘူကိုင်းတွန်၌မမြင်ဂေါတမဗျာရှင်တိအာယသပါတိတော်ထံကရိုင်းဗျာပြပြသာသတိခယုစွေဟောကြအပ်တော်အယံတံသောသီရိဒေဟာမြရှိတဲ့ဤတရားဒေသနာတော်ကိုမေမယတရားပုဂ္ဂိုလ်ခေါ်ဆိုသမုတ်အကျောင်းလုပ်ပြီးဒေတိတော်တရားဓမ္မတွေသိစေမှတ်စေကျင့်နိုင်ပါစေယင်းနေ့ပြင်ကောင်းစွာမတွေ့ဟောကြားအပ်ခဲ့ပါပေသည်ဒေနာပောင်ရှင်နဲ့တို့ကဲ့သို့စီဘူးဓမ္မဒါနကုသိုလ်ထူးခြားတပေလူအယယနာပြပြပြမမကျွင်းကပြောတော်အလုံးစုံကုန်တော်ဇဏတရားနာပရိဒတ်နှင့်တကွာတ ত্ত্ব ဝဟုနတ်လူမြမပေါင်းများစွာတို့သည်အိဋ္ဌသမင်ကိနောမိမိတို့လိုလံတောက်တာသောအိဋ္ဌမင်္ဂလာကောင်းကျိုးချမ်းသာပြားပြားတို့နှင့်ပြည့်စုံကြကုန်သည်ဖြစ်၍သုခယံသူယနေမသနိဗ္ဗာန်ရသည့်ဘဝအတိုင်းအောင်စိတ်ရှင်လိုက်၍ချမ်းချမ်းမမချမ်းချမ်းပါပါရှိတော်မူနိုင်ကြပါစေကုန်တည်း